Taneramera lokagaro Lunabhyama tatawa nandaro Chao thi tandu Igaru pyuya dasurido seya dakhin le phito muwa vitado Gati vimodhan dewa manutta niriyane Pita dalisan laja singa dando gati romali Tudapsin kinlo domu vitado Tugetan tatawaruwa ajumya jao humano sagagaung goda myasuro muwa vitado Buddhan Disa Liya Tiyamya Kola Bodhina Paramyagiru Pyata Tinin Dimyen Bida Pyashin Kuro Myajigo Mayan Diyaho Boko Diyana Boko Koso Pinya Paramamamu Yona Nabya Pijabalo Pyadvido Dudi Wune Wana Makaya Wazimano Chivi Tongli Dwara Panama Pyin Dokwa yojo leso moga shiko unyobai myaswa ya Bidai parami seva tayaro dana parami ne thila parami Diတရားကိုဦးဇင်းတို့ဘယ်ကနေစပြီးတော့ပြောခြင်းလဲဆိုတော့လွန်ခဲ့တဲ့လေးသင်္ချေနဲ့ကဘာတသိန်းမြတ်စွာဘုရားသူမိတာရှင်ယတိဘဝဘုရားဖြစ်လိမ့်မယ်လို့ဗျာဒိတ်တော်ယူခဲ့တာဘယ်ဘုရားလက်ထက်လဲဒီပင်ကရာမြတ်စွာဘုရားအဲ့ဒါကိုဦးဇင်းတို့အကျယ်ကြီးပြောမနေတော့ဘူးအဲ့ဒီမှာဒီပင်ကရာမြတ်စွာဘုရားရဲ့ထံတော်ဘာမှာသင်ဟာလာမဲ့လေးတင်ချင်တဲ့ကဘာတသိန်းထက်မှာဂေါရမအမိရတဲ့ဖတဆူဖြစ်လိမ့်မယ်လို့ဧကန္တမှန်မဲ့ဗျာဒိတ်စကားကိုဒီပင်ကရာမြတ်စွာဘုရားမိန့်ကြားတော်မူတော့သင်ဟာဘုရားဖြစ်အောင်ဘယ်လိုလုပ်ရမလဲလို့တခွန်းမှအဲ့ဒီပင်ကရာမြတ်စွာဘုရားကပြောမသွားဘူးနော်ပြောမသွားဘူးအဲ့ဒီမှာအလုံးသောနတ်တွေလူတွေကပူဇော်ထားကြတဲ့ပန်းပုံကြီးရှိတယ်။မြတ်စွာဘုရားကဗျာဒိတ်ပေးပြီးတော့ပြန်ကြွသွား။ဘုရားလောင်းကအဲ့ဒီမှာအကုန်လုံးပြန်သွားပြီဆိုတော့ပန်းပုံကြီးပေါ်ကိုတက်ပြီးတော့ထိုင်နေဦးဇင်းတို့ဘုရားလောင်းသူ့မိတာရှင်ရဲ့သေးကဗျာဒိတ်ရပြီးပြီနော်။အဲ့ဒီမှာနတ်ပြမာတွေအများကြီးရှိတယ်အဲ့ဒီပတ်ဝန်းကျင်မှာ။အဲ့ဒီနတ်တွေပြမာတွေကဘုရားလောင်းကိုအားပေးကြတာ။ဘယ်လိုအားပေးတာလဲဆိုတော့အိုးရှင်ရတိတုမိတာကျုပ်တို့ကြုံခဲ့ဘူးတယ်ဟိုးအရင်ဘုရားတွေလက်ထက်တုန်းကဗျာဒိတ်ရတော်မူတော့ဗျာဒိတ်ပေးတော်မူတော့အဲ့လိုဘုရားဖြစ်လိမ့်မယ်လို့ဗျာဒိတ်ပေးတဲ့နေ့မှာအင်မတန်ထူးခြားဆန်းကျယ်တဲ့နမိတ်ကြီး32ပါးအဲ့ဒီနမိတ်ကြီး32ပါးဟာဒီနေ့လည်းပဲတွေ့နေရတယ်တဲ့ဒါကြောင့်သင်ဟာဘုရားရှင်စေဧကံဖြစ်လိမ့်မယ်အဲ့ဒီနတ်တွေပြမာတွေကသူတို့မှာအတွေ့အကြုံရှိတာဟုတ်ပြမာကြီးတွေကအသက်ရှည်တာဆိုတော့လေအဲ့ဒီတုန်းကလည်းပဲနမိတ်ကြီး32ပါးမြင်ရတယ်ဒီနေ့လည်းမြင်ရတယ်အဲ့ဒီနမိတ်32ပါးကိုဦးဇင်းတို့အကုန်ပြောလို့အချိန်မရဘူးလေအဲ့ဒီထဲမှာအင်မတန်ထူးဆန်းပါတယ်ဟိုရေပန်းကုန်းပန်းနေရေထဲမှာပေါက်တဲ့အပင်တွေကုန်းပေါ်မှာပေါက်တဲ့အပင်တွေပန်းတွေအကုန်ပွင့်တယ်လို့ဆိုတယ်မြေကြီးတွေကနေရေတွေပန်းထွက်တယ်လို့ဆိုတယ်နော်မတီးပဲနဲ့တူရိယာတွေဟာအလိုလိုမြည်တယ်လို့ဆိုတယ်နတ်ပြည်ကိုလှမ်းပြီးတော့မြင်ရတယ်လို့ဆိုတယ်ငရဲကိုလည်းလှမ်းပြီးတော့မြင်ရတယ်လို့ဆိုတယ်အဲ့ဒီမှာဦးဇင်းစိတ်ဝင်စားတာလေးကဘာလဲဆိုတော့အဲ့ဒီဗျာဒိတ်ရတဲ့နေ့မှာလူတွေရဲ့တန်တန်မှာရောင်ရဲတင်းတိမ်တဲ့တရားထင်ရှားရှိတယ်တဲ့ဒီပြင်အချိန်တွေမှာကိုယ်အာယုန်နဲ့ကိုမရောင်ရဲနိုင်ကြဘူးလူသားတွေဟာဒါပေမဲ့အဲ့ဒီဗျာဒိတ်ယူတဲ့နေ့မှာတော့လူတွေရဲ့စိတ်ထဲမှာဘာဖြစ်နေတော့ရောင်ရဲတဲ့စိတ်တန်တုဋ္ဌိတရားကျဉ်းနှံ့ပြီးတော့နေတာအဲ့ဒါကိုနတ်တွေကသူတို့တကိုးနဲ့လူတွေရဲ့စိတ်ကိုသိတာဟုတ်လားနောက်တစ်ခုဦးဇင်းတို့အံ့ဩစရာကောင်းတာကဒီပြင်နေဆိုရင်လူတွေဟာຢာကဒေါသမောဟတွေနဲ့အင်မတန်တောင်းကျမ်းပြီးတော့နေတာတဲ့အဲ့ဒီနေ့မှာတော့ຢာကဒေါသမောဟဆိုတဲ့မကောင်းတဲ့တရားတွေက
ကင်းရှင်းပြီးတော့လူတွေရဲ့စိတ်မှာတန့်ရှင်းကြည်လင်ပြီးတော့နေတာတဲ့ဩစရာမကောင်းဘူးလားတစ်ချိန်ချိန်မှာဘုရားဖြစ်မဲ့ပုဂ္ဂိုလ်တယောက်ကိုသင်ဘုရားဖြစ်လိမ့်မယ်လို့ဏိဒံပူခြင်းကလေးကစိတ်ဝင်စားစရာကောင်းတယ်နော်အဲ့ဒီတော့ဦးဇင်းတို့တရားဓမ္မတို့ဒီပြင်နေ့တွေမှာလောဘဒေါသတွေဘလောက်ပဲကြီးကြီးအဲ့ဒီဗျာဒိတ်ရတဲ့နေ့မှာတော့လောဘဒေါသတတ္တဝါတွေရဲ့တန်တန်မှာကင်းနေတဲ့ဟုတ်ရလားအဲ့ဒါကိုနတ်တွေကမြမာတွေကတက်တည်ထားပြီးတော့အာမလျှော့လိုက်ပါနဲ့ကြိုးစားပါအာထုတ်ပါသင်ဟာသေချာပေါက်ဘုရားဖြစ်လိမ့်မယ်လို့နတ်တွေမြမာတွေကလာပြီးတော့အားပေးတာအဲ့ဒီလိုအားပေးတော့ဘုရားလောင်းကလည်းအားတွေဖြစ်ပြီးတော့နောင်လာမဲ့လေးတင်ချင်းတဲ့ကဘာတသိန်းမှာဖြစ်မဲ့ဘုရားကိုအခုပဲလက်ပေါ်မှာရောက်နေတဲ့ပစ္စည်းတစ်ခုလိုအခုပဲဘုရားဖြစ်တော့မှာလို့သူ့ရဲ့စိတ်ထဲမှာအဲ့လိုထင်ပြီးတော့နော်အဲ့ဒီမှာနတ်တွေမြမာတွေရဲ့ကြားထဲမှာပဲဘုရားလောင်းကဟုတ်ပြီဘုရားတွေပြောတဲ့စကားဆိုတာမှားယွထုံးတာမရှိကောင်းငင်ကိုပြစ်လိုက်တဲ့ခဲဟာတေချာပေါက်မြေကြီးပေါ်ကိုပြန်ကျသလိုမျိုးထွက်လာတဲ့နေဟာဝင်ရသလိုမျိုးတေချာပေါက်ဧကန္တမှန်တဲ့စကားကိုဗျာဒိတ်လို့ဒီလိုခေါ်တာဟုတ်လားအဲ့ဒါကြောင့်ငါဟာတေချာပေါက်ဘုရားဖြစ်မှာပဲလို့အဲ့ဒီမှာသူမိတာရှင်ရင်တေကပန်းပုံကြီးပေါ်မှာထိုင်ရင်းနဲ့ငါဘုရားဖြစ်မှာတော့ဟုတ်ပါပြီဘုရားဖြစ်အောင်ငါဘယ်လိုကျင့်ရပါမတုံးလို့စဉ်းစားတယ်တဲ့အဲ့ဒါကိုဦးဇင်းတို့စာထဲမှာတော့ပါရမီပဝိရှယဉာဏ်အင်မတန်ထက်သန်တဲ့ဉာဏ်အင်မတန်ဆုရှတဲ့ဉာဏ်ဘယ်သူကမှသင်ပေးတာမဟုတ်ဘူးနော်သင်ဟာဘုရားဖြစ်ခြင်းလို့ရှိရင်ဒီလိုလှုပ်လို့ဘယ်သူကမှလည်းနီးမပေးဘူးအဲ့ဒီမှာဘုရားလောင်းကြီးကဘုရားဖြစ်ခြင်းလေဆိုရင်ဟောဒီတဘာဝဓာတ်တွေထဲမှာပဲဘုရားဖြစ်စေတဲ့တရားကိုရှာမှဖြစ်မယ်လို့အဲ့ဒါလိုစဉ်းစားရင်းနဲ့သူ့ရဲ့ဉာဏ်ထဲမှာပထမဦးစွာဒါနပါရမီဆိုတာကိုတွေ့တယ်တဲ့ဣတယေပါရမီဆိုတဲ့စကားလုံးလေးကိုစောစောကအကျဉ်းပြရှင်းခဲ့တယ်နော်ပရမာဏံကမ္မံပါရမီပရမာဏံမြင့်မြတ်သူတို့ရဲ့ကမ္မအလုပ်ဆိုတာပါရမီမြင့်မြတ်သူတို့ရဲ့အလုပ်ပါရမီပါရမီဆိုတာမြင့်မြတ်သူတို့ရဲ့အလုပ်အဲ့ဒီမြင့်မြတ်သူတို့ရဲ့အလုပ်တနည်းအားဖြင့်ဘုရားလောင်းသူတော်ကောင်းကြီးတို့ရဲ့အလုပ်အဲ့ဒါပထမဦးစွာဒါနပါရမီတဲ့အဲ့ဒါကိုတွေ့တယ်အဲ့ဒါကိုမြတ်စွာဘုရားကဘယ်လိုဟောသလဲဆိုတော့ရှင်သာရိပုတ္တရာကိုပြန်ဟောတဲ့ဗုဒ္ဓဝင်ပါဠိတော်ရှိတယ်လေတက္ကကြီးများဝိဇေနံတောတတတခိပထမံဒါနပါရမိပုဗ္ဗကေဟိမဟေတိဟိအနုစိန္ဒံမဟာပထံဒီဂါထာလေးနဲ့စပြီးတော့ပြောတယ်ဝိဇေနံတောဘုရားဖြစ်ရန်တရားတွေကိုစူးစမ်းရှာဖွေနေတဲ့တရားထိုအခါမှာပုဗ္ဗကေဟိရှေးကာလ၌ပွင့်တော်မူကြကုန်သောမဟေတိဟိဘုရားရှင်ကိုယ်တော်မြတ်ကြီးတို့သည်အနုစိန္ဒံအဖမ်းမှအထက်ထက်လေ့ကျင့်အပ်ကုန်သောမဟာပဋ္ဌာန်းလမ်းမာကြီးတပွဲဖြစ်၍နေသောပထမရှိဥစွာသောဒါနပါရမီဒါနပါရမီကိုအတ္တခိန်တွေ့မြင်တော်မူပြီဘုရားဖြစ်ဖို့နိလန်းကိုရှာလိုက်တော့ပထမဥစွာဒါနပါရမီကိုတွေ့တယ်အဲ့ဒါကိုဘယ်လိုလေးပြောထားလဲဆိုတော့ပုဗ္ဗကေဟိရှေး၌ဖြစ်ကုန်သောမဟေတိဟိဘုရားဆရှိသောအရိယာသူတော်ကောင်းကြီးတို့သည်မဟေတိဟိဘုရားရှင်ကိုယ်တော်မြတ်ကြီးတို့သည်အနုစိန္ဒံအဖမအထက်ထက်လေ့ကျင့်အပ်ကုန်သောမဟာပဋ္ဌာန်းလမ်းမကြီးတပွဲဖြစ်၍နေသောဒါနပါရမီဆိုတာရှေးတုန်းကပွင့်တော်မူကြတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးတို့အကျဉ်းကြီးအထက်ထက်လေ့ကျင့်ခဲ့မိဝဲခဲ့ပြုလုပ်ခဲ့ဘာနဲ့တူနေတယ်လဲဆိုတော့လူတွေဖုံးနေသွားနေတဲ့လမ်းမကြီးတစ်ခုလိုကိုဖြစ်နေပါတယ်ဟုတ်လားအဲ့ဒီဒါနပါရမီကိုသူပထမဦးစွာတွေ့တယ်တွေ့တဲ့အခါကျတော့သူ့ကိုယ်သူတိုက်တွန်းတယ်ဣမန္တုပထမံတကတဝါဒါနံကတဝါသမာဓိယဣမန္တုပထမံကတဝါဒါနံကတဝါသမာဓိယဒါနပါရမီတံကိစ္ဆယတိဘောဓိပတ္တုမိစ္ဆတိသူမေရာပန္တိတအိုပညာရှိအမောင်သူမေရာတွန်သင်သည်ဘောဓိအရတမဉ္ဇသဗ္ဗညုတဉ္ဇလို့ဆိုတဲ့ဘုရားဖြစ်ကိုပတ္တုံရောက်ခြင်းငါရခြင်းငါယတိအိစ္ဆတိအကယ်၍အလိုရှိတယ်ဆိုရင်
ပထမရှိဟုစွာသောဣမံဣဒါနပါရမီကိုဓာလံကတ္တဝါမြဲမြံစွာပြု၍တမာတိယဆောက်တည်ပါလောဒါနပါရမီကိုကိစ္စပရိပူရေဟိဖြည့်စည်းပါလောအိုပညာရှိတဲ့အမောင်သူမိတာသင်ဟာတကယ်လို့ဘုရားအဖြစ်ကိုအလိုရှိတယ်ဆိုရင်ရှေးတုန်းကဘုရားရှင်ကိုယ်တော်မြတ်ကြီးတွေလမ်းမကြီးတစ်ပွဲဖြစ်လို့ဖုံနေအောင်လျှောက်ထားတဲ့ဒါနပါရမီလို့ဆိုရတဲ့ပထမပါရမီကိုဓာလံကတ္တဝါမြဲမြံစွာပြု၍မြဲမြဲမြံမြံစွန့်စွန့်စားစားဒါနပါရမီကိုသင်ကြိုးစားပါလို့သူ့ကိုယ်သူအားပေးတယ်ဆုံးမအဲ့ဒီမှာဆက်ပြီးတော့မြတ်စွာဘုရားဘယ်လိုဟောသလဲတနည်းအားဖြင့်သူမိတာရှင်ရဲ့သိဘယ်လိုစဉ်းစားသလဲနော်ဘယ်လိုစဉ်းစားလဲဆိုတော့ဥပမာလေးနဲ့စဉ်းစားတယ်ဒါနပါရမီကိုဒါလေးကိုပိဋကပေါင်းသူတော်ကောင်းတို့တည်တည်ချာချာနားဆိုင်ပြီးတော့နာယူရမယ်နော်ယထာဘိကုံမောတံပုံတော်ယတ္တကတ္တစီအထောကတောဝမတေဥဒကနိတေဝါနတ္တထာပတိကတိယထာဘိဥပမာအားဖြင့်ယတ္တကတ္တစီအမမထာတဘာဝသောအရေးဖြင့်တံပုံတော်ပြည့်၍နေသောအဒေါကတောအောက်သို့မျက်နှဝါလှည့်၍ထားအပ်သောကုံဘောဥသည်ဝမတေရေတို့ကိုဥဒကံရေကိုဝမတေဝအံထုတ်တည်သာသည်တထထိုရေကိုအံထုတ်ရ၌နပရိဒခတိယထာမဆောင်လျှောက်တကဲ့သို့ဘာပြောတာလဲဆိုတော့တစုံတစ်ခုသောအရေနဲ့ပြည့်နေတဲ့အိုးတစ်လုံးအဲ့ဒီအိုးကိုအဝကိုအောက်ကိုထားပြီးတော့မှောက်ချလိုက်မယ်ဆိုလို့ရှိရင်အဲ့ဒီထဲမှာရှိတဲ့ရေတွေဟာအကုန်လုံးအောက်ကိုကျသွားမယ်အဲ့ဒီအိုးကအဝကိုအောက်ကထားပြီးတော့မှောက်လိုက်တယ်ဆိုရင်ဒီရေတွေကိုမကျအောင်သူမစောင့်တော့ဘူးသဘောပေါက်တယ်နော်ဒီရေတွေအောက်ကိုကျမသွားအောင်သူမစောင့်ရှောက်တော့ဘူးနော်တထာထုကဲ့သို့ရေတွေကျရနိုင်နာပရိရခေတိယထာမစောင့်ရှောက်တဲ့ကဲ့သို့တထာထုအတူသာလျင်တွန်ပိသင်သည်လီဟိနာမုဂ္ဂထာမစ္စည်းမေအယုတ်အလတ်အမျက်ဖြစ်ကုန်သောရာစကေတောင်းရန်သူတို့ကိုဒိဋ္ဌဝါမြင်ရသည်ရှိသောသင်ဟာလည်းပဲတဲ့အဲ့ဒီမှောက်ထားတဲ့အိုးတလုံးဟာရေတွေကိုဖိတ်မသွားဖို့မစောင့်ရှောက်တော့သလိုမျိုးအယုတ်အလတ်အမျက်အလှခံပုဂ္ဂိုလ်တွေတွေ့လာလို့ရှိရင်နေသေးတံအကျွင်းမရှိဒါနံဒါနပါရမီကိုတရားဟိပေးလူပါလောအောက်ကိုမှောက်ထားလိုက်တဲ့အိုးတလုံးဟာရေတွေကိုမဖိတ်အောင်မစောင့်ရှောက်တော့သလိုမျိုးရေတွေအကုန်လုံးအန်ထုတ်သွားသလိုမျိုးဘာတွေ့တာမှုမှမရှိဘဲနဲ့လွတ်လွတ်စွန့်ကျဲနိုင်တဲ့အစွမ်းတတ္တိနဲ့ဒါနပါရမီကိုသင်ပြုပါတဲ့ဒီတဲ့ဥပမာလေးနဲ့သူ့ကိုယ်သူဆုံးမတာနော်သင်ဖျားဖြစ်ခြင်းတယ်ဆိုလို့ရှိရင်ဒါနပါရမီကိုမြဲမြံပြုရမယ်အဲ့ဒီလိုပြုတဲ့နေရာမှာလည်းပဲရေအိုးတစ်လုံးကိုအဝါကိုမှောက်ထားလိုက်ပြီဆိုလို့ရှိရင်အဲ့ဒီရေတွေအကုန်လုံးထွက်သွားတယ်အဲ့ဒီအိုးကအဲ့ဒီရေကိုမဆောင်ရှောက်တော့ဘူးအဲ့ဒါလိုမျိုးအယုတ်အလတ်အမျက်မရွေတဲ့အလှခံပုဂ္ဂိုလ်ရဲ့ဂုဏ်ကြီးတွေကိုဘာမှမစဉ်းစားဘူးနော်ဘယ်လိုပုဂ္ဂိုလ်နဲ့ပဲတွေ့သူဘာလုပ်မှလဲလှူပြလိုက်မှပဲရကျင်နေတဲ့လူကိုပေးလိုက်မှပဲအေးဦးဇင်းတို့အကြောင်းအရာတစ်ခုကိုအကျယ်ကြီးပြောမသွားဘူးဗျာဒါနနဲ့ပတ်သက်ပြီးတော့ပြောစရာတွေအများကြီးရှိတယ်သီလနဲ့ပတ်သက်ပြီးတော့လည်းဦးဇင်းတို့ဒီတဏှာရီဝဲအချိန်မှာပြောစရာတွေအများကြီးဦးဇင်းဒီမှာနှုတ်ကလေးတွေထုတ်ထားတယ်အဲ့ဒါကိုစုံစိအောင်ပြောခြင်းတဲ့အတွက်ကြောင့်ပေးတတ်တို့လည်းပဲဉာဏ်ရှိပါတယ်ဒီဥပမာလေးအင်မတန်ကောင်းတယ်ဆိုတာကိုဉာဏ်လေးနဲ့ကိုစဉ်းစားကြည့်ဟုတ်လားမှောက်ထားလိုက်ပြီဆိုရင်ရေအိုးဟာရေရဲ့အပေါ်မှာအမဂယုမဆိုင်တော့ဟုတ်လားအဲ့ဒါလိုပဲမြင့်မြတ်တဲ့အလုပ်ကိုလုပ်မယ်ဆိုရင်ဒီဒါနာကောင်းမှုနဲ့ပတ်သက်လာလို့ရှိရင်ကိုယ့်ရဲ့ပစ္စည်းရဲ့ပုံမှာတွေ့တာတဲ့စိတ်ကိုလွတ်လွတ်စွန့်ကြဲနိုင်ရမယ်ဟုတ်ရဲ့လားအေးအဲ့ဒီတော့ပေတပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ကဒါနနဲ့ပတ်သက်ပြီးတော့ဘာတွေဆက်ပြီးတော့ပြောခြင်းလဲဆိုတော့ဒါနဟာအင်မတန်အကျိုးများပါတယ်လို့ဦးဇင်းတို့ကအထူးပြောစရာမလိုဘာပြုလို့လဲဆိုတော့ဒီလောက်ကြီးထင်ရှားနေတာကိုဦးဇင်းတို့ပြောစရာသိမလို့ပြောစရာမလိုဘူးဆိုပေမဲ့လို့နှလုံးသွင်းမိအောင်နည်းနည်းလေးတော့ပြောအောင်မယ်ဟုတ်လားမြတ်စွာဘုရားအင်္ဂုတ္တပါဠိတော်စက္ကနိပတ်မှာဟောထားတာရှိတယ်
အလှပေးတဲ့ပုဂ္ဂိုလ်ဘက်ကမလှခင်မှာလှစဲမှာလှပြီးမှာစေတနာသုံးတန်ထက်တန်မဲ့ဆိုရင်အလှခံတဲ့ပုဂ္ဂိုလ်ရဲ့ဘက်ကယာကဒေါသမောဟကင်းတဲ့ယဟန္တာတော်လည်းဖြစ်မယ်သို့မဟုတ်ယာကဒေါသမောဟကင်းအောင်ကျင့်နေတဲ့သူတော်ကောင်းတော်လည်းဖြစ်မယ်ဆိုတဲ့အင်္ဂါ၃ချက်ပြည့်စုံမယ်ဆိုရင်အလှပေးဘက်က၃ချက်အလှခံဘက်က၃ချက်အဲ့ဒါလိုပြည့်စုံမယ်ဆိုလို့ရှိရင်အဲ့ဒီဒါနကောင်းမှုရဲ့အကျိုးပေးဘလောက်ကြီးကျယ်တယ်လို့ရေတွက်လို့မရဘူးတဲ့သမုဒ္ဒရာထဲမှာရှိတဲ့ရေတွေကိုခြင်ခွက်တွေနဲ့တောင်းတွေနဲ့တန်ဖုံးတွေနဲ့ဘလောက်ရှိပါတယ်လို့ရေတွက်လို့မရတယ်လို့မျိုးပဲလို့အဲ့ဒါလိုဥပမာပေးတယ်အဲ့ဒါဒါနနဲ့ပတ်သက်ပြီးတော့အကျိုးများဖို့အညွတ်ပေါ့နော်အဲ့ဒီတော့ဒီလောက်အကျိုးများတဲ့ဒါနကိုဉာဏ်ရှိတဲ့လူတွေမြင့်မြတ်တဲ့အလုပ်ကိုစိတ်ဝင်စားတဲ့လူတွေဟာလုပ်ကြရမယ်ဟုတ်ရဲ့လားအဲ့ဒီလိုလုပ်တဲ့နေရာမှာလုပ်တတ်ဖို့လိုတယ်ဘေးတိုင်ဘာလုပ်ဖို့လိုတယ်လုပ်တတ်ဖို့လိုတယ်ဗျဗမာစကားပုံတစ်ခုရှိတယ်နော်အရှင်မတတ်တော့ဆန်းလျက်နဲ့မလှဟုတ်လားအငင်မတတ်တော့ပန်းလျက်နဲ့မရစိတ်ကောင်းစိတ်မြတ်တွေလည်းရှိတယ်လှုပ်လဲလှုပ်ခြင်းနဲ့ဒါပေမဲ့မလှုပ်တတ်တော့အလွဲတွေဖြစ်ပြီးတော့အကျိုးတွေနေတာဝမ်းနည်းစရာမကောင်းဘူးလားဒါကြောင့်ဒါနနဲ့ပတ်သက်ပြီးတော့တတိထားစရာလေးတွေစိတ်ဝင်စားစရာလေးတွေကိုဦးဇင်းတို့ကဆက်ပြီးတော့ပြောခြင်းအဲ့တော့ဒါနနဲ့ပတ်သက်ပြီးတော့ဦးဇင်းတို့မဟာဗုဒ္ဓဝင်ကျမ်းကိုပြုစုတော်မူတဲ့မင်းကုန်းဆရာဘုရားကြီးအကျယ်ကြီးရေးထားတယ်စာမျက်နှာ100နီးပါးလောက်ရှိအဲ့ဒီတဲကနေပေးသက်ပေါင်းသူတော်ကောင်းတို့နဲ့ဒီအချိန်လေးတွင်မှာတင့်တော်တယ်လို့လေဦးဇင်းကပြောသွားခြင်းဒါနဟာတဲ့အစ္စတိကဒါနဘာဟိရဒါနလို့2မျိုးရှိတယ်တဲ့နော်အစ္စတိကဒါနဆိုတာဒီခန္ဓာကိုယ်ရဲ့ကအသွေးတွေအသားတွေအင်္ဂါအစိတ်ပိုင်းတွေကိုထုတ်ပြီးတော့လှူတာဘာဟိရဒါနဆိုတာကပြင်ဘက်ကကိုပိုင်ဆိုင်တဲ့ပစ္စည်းတွေကိုယ့်ရဲ့ဆွေမျိုးတွေအတိုင်းဝိုင်းတွေပေါ့နော်ပြင်ဘက်ကအရာတွေကိုလှူတာအဲ့ဒီမှာဘာဟိရဒါနတဲ့အစ္စတိကဒါနကမြတ်တယ်ဟုတ်လားဦးဇင်းတို့ဝေတန်နေရမင်းသားလေးငယ်ငယ်လေးတွေကစပြီးတော့လှူခြင်းနဲ့ကလေးလေးတွေကစသူ့ခမဲတော်ကဆွဲပေးတဲ့ဆွဲပြားလေးကိုချွတ်ပြီးတော့အထိန်တော်ကိုပြီးပြစ်တာနော်ဟုတ်လားအဲ့တော့ तू နည်းနည်းလေးကြီးလာတော့ तू ကဘလို့စဉ်းစားတော့ဆိုတော့ပြင်ဘက်ကအရာတွေပေးရတာအားမရပါဘူးတကယ်လို့မြန်တစုံတစ်ယောက်ကငါရဲ့ခေါင်းကိုရကျင်တယ်လို့ပြောရင်ငါဖြတ်ပြီးတော့ပေးလိုက်မှာပဲအဲ့လိုစဉ်းစားနေတယ်အော်ဖို့ကောင်းတယ်နော်တစုံတစ်ယောက်ကငါရဲ့နှလုံးသားကိုလိုချင်တယ်ဆိုရင်ထုတ်ပြီးတော့ငါပေးမှာပဲတစုံတစ်ယောက်ကမင်းငါအိမ်ကိုကျွန်ခံဖို့လိုက်ခဲ့လို့ခေါ်ရင်ငါလိုက်သွားမှာပဲအဲ့လိုစဉ်းစားနေတယ်အဲ့ဒီလိုလဲစဉ်းစားလိုက်ရောမြေကြီးကလှုပ်တယ်တဲ့အစ္စတိကဒါနပြုမယ်လို့စဉ်းစားတဲ့ဓာန်ကိုမြေကြီးမခံနိုင်ဘူးဒါလေးကိုပြောချင်တာနော်အစ္စတိကဒါနသည်ဘာဟိတဒါနတဲ့ဒီလောက်နဲ့တော်ရအောင်နော်နောက်ထပ်ဒါနတစ်မျိုးအဲ့ဒါဘာလဲဆိုတော့အာမိတဒါနရဲ့ဓမ္မဒါနရဲ့အာမိတဆိုတာပစ္စည်းဥစ္စာအသုံးအဆောင်တွေကိုအာမိတအဲ့ဒါတွေကိုလှူတာအာမိတဒါနပေါ့နော်ဓမ္မဒါနဆိုတာကတရားအသိဉာဏ်ရဖို့လှူတာအာမိတဒါနတဲ့ဓမ္မဒါနသည်အစာပေါင်းများစွာမြတ်တယ်ဟုတ်လားဘာကြောင့်လဲဆိုတော့အာမိတပစ္စည်းတို့ကြောင့်ဖြစ်လာတဲ့ချမ်းသာနဲ့ဓမ္မတရားကြောင့်ဖြစ်လာတဲ့ချမ်းသာဟာဘယ်လိုမှမနှိုင်းသာအောင်ကြွာချလို့ဟုတ်ရဲ့လားဒါကြောင့်ဓမ္မဒါနကိုလည်းကြိုးစားပြီးတော့ပြုကြရတယ်အဲ့တော့ဓမ္မဒါနဆိုတာဦးဇင်းတို့ရှင်းရှင်းပြောရရင်အသိဉာဏ်ကိုလှူတာပါပဲဟုတ်ရဲ့လားအဲ့ဒီလိုအသိဉာဏ်ကိုလှူတဲ့အလှူဟာအင်မတန်ကြီးကျယ်တယ်ကိုယ်တိုင်သူများကိုမဟောနိုင်မပြောနိုင်ဘူးဆိုရင်စာအုပ်တွေပါတွေဝယ်ပြီးတော့လှူခွေတွေပါတွေဝယ်ပြီးတော့လှူအဲ့ဒါဓမ္မဒါနဖြစ်တယ်အဲ့ဒါမင်းကွန်းစတော်ကြီးကဘယ်လိုရှင်းပြလဲဆိုတော့အဲ့ဒါဓမ္မဒါနဖြစ်တယ်တဲ့ကိုယ်တိုင်ဆေးမကုတတ်လို့ဆေးမပေးနိုင်ပင်မလို့ဆေးနီးကလေးပေးလိုက်တယ်ဆိုရင်လေဆေးကိုပေးတယ်လို့ပါပဲတဲ့စာအုပ်စာတမ်းတွေလှူရတာကိုပြောတာဟုတ်လားဒါကြောင့်အာမိတဒါနတဲ့ဘယ်ဒါနကမြတ်တယ်ဓမ္မဒါနကမြတ်တယ်တဖြည်းဖြည်းနဲ့စိတ်ဝင်စားရကောင်းလာပြီနော်နောက်ထပ်2မျိုးတွဲလာမယ်အဲ့ဒါပါလဲဆိုတော့သာဝိဇ္ဇဒါနနဲ့အနဝိဇ္ဇဒါနပြောကြည့်စမ်းပါဗျာသာဝိဇ္ဇဒါနဆိုတာက
အာကုသိုလ်တွေခြံရံပြီးတော့အပြစ်နဲ့တကွဖြစ်တဲ့အလှူအနာဝိဇ္ဇဒါနဆိုတာကအကုသိုလ်မခြံရံဘဲနဲ့အပြစ်ကင်းတဲ့အလှူအပြစ်ရှိတဲ့အလှူဆိုတော့ပေတတ်တို့ကသဘောပေါက်ပါပြီငါအလှူမှာဝက်ကဘလောက်ကြက်ကဘလောက်ဆိုရင်အဲ့ဒါပါလေအပြစ်ရှိတဲ့အလှူနော်ဟာငါလှူနိုင်တယ်အဲ့ဒီလူသိမ့်မလှူနိုင်ဘူးလို့မာနတွေနဲ့လောဘတွေနဲ့ခြံရံနေအဲ့ဒါဘာဖြစ်တယ်အပြစ်ရှိတယ်နော်အပြစ်တွေအကုသိုလ်တွေနဲ့ခြံရံထားတဲ့အလှူအဲ့ဒီအလှူတဲ့အပြစ်ကင်းတဲ့အကုသိုလ်မခြံရံမဲနဲ့လှူတဲ့အလှူကပို့ပြီးတော့မြတ်တယ်အဲ့ဒီနေရာမှာပေးတတ်တို့ကိုတတိပေးတရားလေးတစ်ခုနားလေတရားကောင်းတာလေးတစ်ခုဦးဇင်းတို့ပြောချင်တာကဘာလဲဆိုတော့မင်းကုန်းစတော်ကြီးရဲ့ကျေးဇူးပေါ့တာဝိဇ္ဇဒါနကုသိုလ်ရှင်တွေတနည်းအားဖြင့်ဒါနပြုတဲ့နေရာမှာအကုသိုလ်တွေအများကြီးဖြစ်အောင်လုပ်ပြီးတော့ဒါနပြုတဲ့လူတွေဟာတဲ့ဖြစ်လျာဘဝပစ္စည်းတော့ပေါ်တယ်ဒါပေမဲ့အဲ့ဒီပစ္စည်းကဘလို့ပေါ်တာလဲဆိုတော့အကုသိုလ်လုပ်ငန်းထဲမှာပစ္စည်းပေါ်တတ်တယ်တဲ့လှုပ်တုံးကအကုသိုလ်တွေခြံရံပြီးတော့လှုပ်တဲ့အတွက်ကြောင့်သူလူဖြစ်လာပြီဆိုရင်ကောင်းတာလုပ်ရင်သူအကျိုးမပေးဘူးစိတ်ဝင်စားနေရကောင်းတယ်နော်ကံတွေကမကောင်းတာလုပ်ရင်သူအင်မတန်အကျိုးပေးတယ်ဘာလို့သူ့မှာအင်မတန်အောင်မြင်တယ်အဲ့ဒီလိုမကောင်းတဲ့လုပ်ငန်းတွေနဲ့အောင်မြင်တယ်အကြီးပွားတယ်ဆိုတဲ့လူတွေဟာအရင်ဘဝတုန်းကတာဝိဇ္ဇဒါနကုသိုလ်ရှင်နေလို့ခံမှန်းလို့ရတယ်အဲ့တော့ဒီဘဝအကျိုးပေးနေတာဆိုတော့ကိုကမပြစ်နိုင်ဘူးဒီလုပ်ငန်းကြီးမကောင်းမှလည်းသိတယ်ဒါပေမဲ့အကျိုးပေးနေတာဆိုတော့မပြစ်နိုင်ဘူးကြားလေးနှစ်သွားတဲ့သဘောကြောက်เสียမကောင်းဘူးလားကြောက်เสียကောင်းတယ်နော်ဒါကြောင့်တာဝိဇ္ဇဒါနတဲ့အနာဝိဇ္ဇဒါနကမြတ်တယ်ဟုတ်ရဲ့လားအေးနောက်ထပ်တွဲထပ်ပြောမယ်အဲ့ဒါကဘာလဲဆိုတော့ပုဂ္ဂလိကဒါနတဲ့တန်ခိကဒါနကမြတ်တယ်တဲ့ဟင်ဘိသက်တို့စိတ်ကိုဝင်စားလားမသိဘူးပုဂ္ဂလိကဒါနတဲ့တန်ခိကဒါနကမြတ်တယ်တဲ့အသေးစိတ်ရှင်းရမလို့ဘူးဒီလူတွေဉာဏ်ရှိပြီးသားပုဂ္ဂလိကဒါနဆိုတာကပုဂ္ဂိုလ်ကိုရည်ရွယ်ပြီးတော့ပုဂ္ဂိုလ်ဇွဲနဲ့လှူတာဒီဘုန်းကြီးကိုကြည်ညိုတယ်ဒီလူကိုမေတ္တာရှိတယ်ဒါကြောင့်ဒီလူကိုဒီဘုန်းကြီးကိုပေးမယ်အဲ့ဒါပါလေပုဂ္ဂလိကဒါနတန်ခိကဒါနဆိုတာကပုဂ္ဂိုလ်ကိုမဆွဲဘူးတသာသနာလုံးမှာရှိတဲ့တန်ဃာတွေရဲ့ဂုဏ်အရိယာတန်ဃာရဲ့ဂုဏ်ကိုအာယုံပြုပြီးတော့တန်ဃာဂုဏ်ကိုရည်မှန်းပြီးတော့လှူလိုက်တာအဲ့ဒါကတန်ခိကဒါနအဲ့ဒီမှာတန်ခိကဒါနသည်ပုဂ္ဂလိကဒါနတဲ့အစာပေါင်းများစွာမြတ်တယ်။ကုံရတာချင်းအတူတူနော်အဲ့ဒါကိုစတော်ကြီးကဘယ်လိုရှင်းပြလဲဆိုတော့လှူတဲ့လူမှလည်းပဲငါလှူထားတာကောင်းကောင်းမှသုံးတာဟုတ်ရဲ့လားလို့အဲ့ဒါလို့နောက်ပိုင်းရှုပ်เสียမလို့အလှူခံတဲ့ပုဂ္ဂိုလ်မှလည်းပဲငါ့ကိုဘယ်သူကလှူထားတာလို့သူစဉ်းစားရမလို့ဘူးအလှူရှင်ကိုအားနာရမလို့ဘူးတန်ခိကဒါနကြတော့သူကတန်ဃာကိုလှူထားတဲ့ပစ္စည်းသူလည်းပိုင်တယ်ဆိုပြီးတော့သုံးတာရဲတင်းတင်းတန်ရောစင်တယ်ပုဂ္ဂလိကဒါနကြတော့အလှူရှင်ကလည်းပဲအလှူခံဘောကိုတန်ရောစင်မပြတ်ဘူးအလှူခံကလည်းသူတို့ကလှူထားတာဆိုသူတို့မျက်နှာချိနေရတယ်တန်ရောစင်တွေအမြင့်တန်းတယ်နော်တန်ခိကဒါနကြတော့အဲ့ဒါမျိုးမရှိဘူးဒါကြောင့်တန်ခိကဒါနသည်ပုဂ္ဂလိကဒါနတဲ့အများကြီးမြတ်တယ်ကြိုးစားပြီးတော့လုံနိုင်ဖို့လိုတယ်ခုဦးဇင်းတို့တရားတော်မတို့သာသနာတွင်မှာဆိုတော့တန်ဃာတွေနဲ့မကင်းနိုင်ဘူးလှူရင်တော့တန်ဃာတွေပဲများများလှူကြတာပဲလေအဲ့ဒီလိုလှူတဲ့နေရာမှာတန်ခိကဒါနဖြစ်အောင်လှူတတ်ဖို့အရေးကြီးတယ်အဲ့ဒါကိုမင်းကွန်းစတော်ကြီးကဘယ်လိုညွှန်ပြလဲဆိုတော့ဘုန်းကြီးတစ်ပါးမှာကိုယ်အိမ်ရောက်လာတယ်တီလားမရှိဘူးလို့သိတယ်ဆိုအောင်တော့တန်ဃာကုံကိုရည်မှန်းပြီးတော့လှူရမယ်ဆိုရင်တန်ခိကဒါနဖြစ်တယ်ဟာဒီဘုန်းကြီးသီလမရှိဘူးလို့သိရတဲ့တပည့်တော်တို့ကတန်ခါကုံကိုဘယ်လိုလုပ်မှန်းတတ်ပါမတုံးလို့အဲ့ဒါလို့မပြောနဲ့အခုဦးဇင်းတို့မြတ်စွာဘုရားကိုရှ िख ိုးနေတာကဘုရားအစ်စ်ကိုရှ िख ိုးတာလားရည်မှန်းပြီးတော့ထုလုပ်ထားတဲ့ရုပ်ပွားတော်ကိုရှ िख ိုးတာလားအဲ့ဒါကိုရှ िख ိုးရင်းနဲ့တကယ်စိတ်ထားတဲ့တော့ဘုရားအစ်စ်စီတတ်တော်ထင်ရှားမြတ်စွာဘုရားဒီကိုအာယုံရောက်အောင်ရှ िख ိုးနိုင်ရတယ်မဟုတ်လားအေးအဲ့ဒါလိုမျိုးလုပ်တတ်ရမယ်တဲ့ဥပမာလေးနဲ့ပြောတာနော်ကိုရှိမှရောက်နေတဲ့တန်ဃာတော်သည်တန်ဃာအားလုံးရဲ့ကိုယ်စားတနည်းအားဖြင့်ဘုရားရဲ့ကိုယ်စားရုပ်ပွားတော်လို့သဘောထားပြီးတော့နော်ဘုရားလက်ထက်ကဆင်းသက်လာတဲ့အရိယာတကယ်တန်ဃာအစစ်တန်ဃာမှန်ကြီးတွေရဲ့ဂုဏ်ကိုရည်ရွယ်ပြီးတော့မြတ်စွာဘုရားရဲ့သာသနာတော်ကို
ဆက်လက်ပြီးတော့လက်ဆင့်ကမ်းနေကြတဲ့ပုဂ္ဂိုလ်တွေလို့တန်ခါရဲ့ဂုံကိုအာယုံပြုပြီးတော့လှူလိုက်မယ်ဆိုရင်တန်ခိကဒါနဖြစ်တယ်စိတ်ထဲကရုပ်သလားမြတ်သလားလို့စဉ်းစားနေတာကိုကစပြီးတော့ကိုယ့်ရဲ့အကျိုးကိုငဲ့နေတာကိုတစ်ချိန်ချိန်မှာအကျိုးနည်းနည်းလေးရမှာစိုးနေတာအဲ့ဒါကိုဥစဉ်ပြီးတော့ရှင်းပြမယ်အဲ့ဒီလိုမျိုးပုဂ္ဂိုလ်ကိုဆွဲပြီးတော့ပုဂ္ဂိုလ်ရဲ့ဂုံအနှိမ့်မြင့်ကိုစိတ်ထဲကစဉ်းစားနေသေးတယ်ဆိုရင်ကိုအဲ့ဒီဒါနသည်သိအဆင်မရှိဘူးဟုတ်လားဒါပေမဲ့ဦးဇင်းတို့အခုတန်ခိကဒါနအကြောင်းလေးနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာလေးဆက်ပြီးတော့ပြောမယ်အဲ့ဒီအယုတ်အလတ်အမြတ်ကိုတရားရဲ့ဏိကုံးပိုင်းကြမှာဦးဇင်းပြောပြမယ်ဟုတ်လားအခုပြောမှာကဘာလဲဆိုတော့အင်မတန်တော်တဲ့ဒကာကြီးတယောက်အကြောင်းပြောပြမယ်မြတ်စွာဘုရားလက်ထက်ကဟတ္ထိရွာသားတဲ့ဆင်ရွာပေါ့လေတကြွယ်ရဲ့နာမည်ကဥက္ခအဲ့ဒါမြတ်စွာဘုရားကယဟန်တော်တွေကိုဟောတယ်ချက်သားတို့ဟတ္ထိရွာသားဥက္ခတကြွယ်ဟာအံ့ဩဖွယ်ကောင်းတဲ့အရှက်ချစ်ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လို့ဒါလေးပြောပြီးတော့မြတ်စွာဘုရားကဂန္ဓကုရီတွေပြန်ကြွသွားတာအကျေမပြောအဲ့ဒီမှာယဟန်တော်တစ်ပါးကစိတ်ဝင်စားပြီးတော့အဲ့ဒီတက္ကကြီးအိမ်ကိုကြွသွားတာအဲ့ဒီယဟန်တော်ကကြွသွားပြီးတော့တက္ကကြီးတဲ့မြတ်စွာဘုရားကတင့်ကိုဂုဏ်၈ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လို့ဟောတယ်တဲ့တင့်မှာဘယ်လိုဂုဏ်တွေရှိတာတော့ငါ့ကိုပြောပြပါအဲ့ဒီတော့ဥက္ကဋ္ဌကျေကအရှင်ဘုရားမြတ်စွာဘုရားကတပည့်တော်မှာဂုဏ်၈ပါးနဲ့ပြည့်စုံတယ်ဆိုတာဘာတွေကိုရည်ရွယ်ပြောတယ်တော့တပည့်တော်မသိဘူးတဲ့ဒါပေမဲ့တပည့်တော်ကိုယ်တိုင်သိတဲ့တပည့်တော်ရဲ့ဂုဏ်၈ပါးကတော့ဒီလိုရှိတယ်ဆိုပြီးသူကိုယ်တိုင်ပြောပြအဲ့ဒါဘာလဲဆိုတော့တပည့်တော်ဗျာတဲ့ဥယျာဉ်ထဲမှာတောက်ဆမူးယူပြီးတော့နေတာအဲ့ဒီအချိန်မှာပဲဥယျာဉ်ထဲမှာမြတ်စွာဘုရားကိုတပည့်တော်ပထမဆုံးဖူးရတယ်အဲ့ဒီလိုဘုရားကိုဖူးလိုက်ရတာနဲ့မြင်လိုက်ရယုံမြနဲ့တခါတည်းအမူးတွေတန်းပြေသွားတယ်တဲ့ဘုရားကိုမြင်တာနဲ့ဘာဖြစ်သွားလဲအမူးတွေအကုန်လုံးပြေပြီးတော့ကြီးကြီးလင်းလင်းဖြစ်သွားတယ်အဲ့ဒါတပည့်တော်ရဲ့ပထမအံ့ဩဖွယ်တဲ့ဘုရားဖူးလိုက်ရတာနဲ့နောက်ဒုတိယအံ့ဩဖွယ်ကဘာလဲဆိုတော့အဲ့ဒီလိုအမူးပြေပြီးတော့ဘုရားရှိတခါတည်းတန်းရောက်တရားနာလိုက်တာနဲ့သောတာပန်တခါတည်းတန်းဖြစ်ပြီးတော့အဲ့ဒီနေရာတွင်တပည့်တော်ဟာဗြဟ္မစရိယပြင်စမတိလကိုတပည့်တော်ဆောက်တည်လိုက်တယ်တဲ့ဗြဟ္မစရိယပြင်စမတိလဆိုတာဘာပြောတာလဲဆိုတော့၅ပါးတိလမှာကာမေတုမိစ္ဆာစာရနေရာမှာအဗြဟ္မစရိယသိက္ခာပုဒ်ကိုထည့်လိုက်တာဒီလောက်ပြောရင်ဒီလူတွေသဘောပေါက်တယ်ဒါပေမဲ့လူငယ်တွေသဘောပေါက်မှာဆိုလို့နည်းနည်းပြောမယ်ကာမေတုမိစ္ဆာစာရဆိုတာကကိုမပိုင်တဲ့ကာမမှာမှားယွင်းတာအဗြဟ္မစရိယသိက္ခာပုဒ်ကိုစောင့်ထိန်တာကပိုင်နဲ့မပိုင်တဲ့ကာမနှစ်မျိုးလုံးကိုမမီဝဲတာသဘောပေါက်တယ်နော်အဲ့ဒါသူ့ရဲ့ဒုတိယအံ့ဖွယ်အဲ့ဒါနဲ့သူအိမ်ပြန်လာတယ်အိမ်လေးရောက်တော့သူ့မှာမိန်းမ၄ယောက်ရှိတယ်အဲ့ဒီမိန်းမ၄ယောက်ကိုခေါ်ပြီးတော့နှမတို့ငါကတော့ဒီလိုသိက္ခာပုဒ်တွေစောင့်ထိန်လာတယ်အဲ့ဒီတော့ငါရဲ့အိမ်မှာမောင်လိုနှမလိုနေနိုင်တယ်ဆိုရင်လည်းငါမင်းတို့ကိုစောင့်ရှောက်မယ်နေကြဒါမှမဟုတ်ဒီပြင်အိမ်မိဘအိမ်ပြန်ကျင်တယ်ဆိုရင်လည်းပြန်ကြဒါမှမဟုတ်ဒီပြင်ယောက်ျားတစ်ယောက်ယောက်ကိုပေးပေးပါဆိုရင်လည်းပေးပေးမယ်ပြောကြိုက်တာအဲ့ဒီလိုပြောတော့အကြီးဆုံးတက္ကမကြီးကသူ့ကိုဘယ်ယောက်ျားကိုပေးပါလို့ပြောတယ်တဲ့အံ့ဩစရာကောင်းတယ်နော်အဲ့ဒါနဲ့အဲ့ဒီဥက္ကဋ္ဌကြီးကအဲ့လိုဆိုသွားအဲ့ဒီဟာကိုသွားခေါ်ကြည့်အိမ်လေးရောက်လာပြီဆိုတော့အဲ့ဒီမိန်းမကိုလက်ဆွဲပြီးတော့ရေသက်ချပြီးတော့တခါတည်းပေးလိုက်တယ်လိုက်သွားဆိုအဲ့ဒီလိုလဲပေးလိုက်တာသူ့စိတ်ထဲမှာဘာမှဖြစ်မလာဘူးတဲ့အဲ့ဒါသူ့ရဲ့တတိယမြောက်အံ့ဩဖွယ်ဟုတ်ရဲ့လားအေးနောက်သူ့ရဲ့လေးခုမြောက်အံ့ဩဖွယ်ကဘာလဲဆိုတော့သူ့အိမ်မှာရှိတဲ့ပစ္စည်းဥစ္စာတွေကိုတဲ့အဲ့ဒီနေ့ကစပြီးတော့သီလရှိတဲ့သီလဝန္တယဟန်နေနဲ့ဘုံပစ္စည်းလို့အတူတူသုံးဆွဲပါလေငါဟာလို့သူမထားဘူးအဲ့ဒါနံပါတ်၄သူ့ရဲ့အံ့ဩဖွယ်နောက်နံပါတ်5အံ့ဩဖွယ်ကဘာလဲဆိုတော့ယဟန်တော်တွေနဲ့တွေ့ပြီဆိုရင်သူရိုးရိုးသေးသေးရှ िख ိုးတယ်တရားဟောတယ်ဆိုရင်လည်းရိုးရိုးသေးသေးနားတယ်တကယ်လို့အဲ့ဒီယဟန်တော်ကတရားမဟောဘူးဆိုရင်သူကအဲ့ဒီယဟန်တော်ကိုတရားဟောတယ်တဲ့ကဲဒကာကြီးတို့လိုက်လာကြရတော့ဒါကတော့ဟုတ်လားဘုန်းကြီးတွေနဲ့တွေ့ရင်ရိုးသေးတယ်တရားဟောရင်တရားနာတယ်တကယ်လို့မဟောဘူးဆိုရင်သူကဟောတယ်တဲ့ဒါလည်းအခြေအနေကြည့်ပြီးတော့လုပ်ကြဟုတ်လားအေးအဲ့ဒါသူ့ရဲ့ပါလေပြင်စမမြောက်အံ့ဩဖွယ်နောက်6ခုမြောက်အံ့ဩဖွယ်ကဒီနေရာမှာပြောလို့ရင်းပဲအဲ့ဒါပါလေဆိုတော့တကြွယ်ကအရိယာပုဂ္ဂိုလ်ဆိုတော့အိမ်မှာတန်ဃာတွေကအမြဲတမ်းကြွတယ်သူကလည်းအမြဲတမ်းလှူတယ်
အဲ့ဒီလိုဘုန်းကြီးတွေတန်ဃာတွေကြွလာပြီဆိုရင်နတ်တွေကလာပြောတာတဲ့သူ့ကိုဘာပြောတော့ဆိုတော့တကြွယ်ဘယ်ဘုန်းကြီးကတော့လုံးဝတိလာမရှိဘူးအဲ့ဒါဒုတိလာကြီးဟုတ်လားဘယ်ဘုန်းကြီးကတော့အရိယာဗျာဘယ်သူကတော့သောတာပန်ဘယ်သူကတော့သံပင်ညင်ရတယ်အကုန်ပြောတာပြောတော့သူကအဲ့ဒါလည်းမှတ်ထားဒါပေမဲ့အံ့ဩစရာကောင်းတာကအဲ့ဒီဘုန်းကြီးတွေကိုဒုတိလာတွေယဟန္တာတွေသူ့စိတ်ထဲမှာဘာမှထူးခြားမှုမရှိဘူးတဲ့လှူတော့ဒီတိုင်းပဲကြီးကြီးလေးနဲ့လှူလိုက်တာပဲတဲ့အံ့ဩစရာကောင်းတယ်နော်မသိလို့လှူလိုက်တာလားသိရတဲ့သူစိတ်ကိုတပြေးညီတယ်ထားနိုင်တာလားသိရတဲ့ထားနိုင်တာနတ်တွေကလာပြောတာတဲ့အဲ့ဒါကိုသူကဘာမှမရှိဘူးအေးစစ်စစ်ပဲအဲ့ဒါလို့ထားနိုင်တာတန်ခိကဟုတ်လားဒီရှိမှရှိနေတာတန်ဃာလို့ပဲသူကအာယုံပြုတ်လိုက်တာဘယ်သူတွေဘဝတွေသူ့အရှင်ကပါသူ့ရဲ့စိတ်ဓာတ်ကပါဘာမှမဝေဖန်ဘူးနော်အဲ့ဒီလိုအဲ့ဒီလူရဲ့အည်အသွေးဂုံတွေကိုဘာမှမလိုက်ဖဲနဲ့ဒါတန်ဃာပဲတော့ပြီအဲ့ဒါပါလေတန်ခိကဒါနဆုံးအောင်တော့ပြောမယ်နော်9ခုမြောက်နဲ့10ခုမြောက်အံ့ဖွယ်ရှိတယ်9ခုမြောက်ကပါလဲဆိုတော့အဲ့ဒီလိုပဲနတ်တွေကသူ့ကိုလာပြီးတော့ပြောတယ်တဲ့တကြွယ်မြတ်စွာဘုရားဟောထားတဲ့တရားတော်တွေဟာသုခာတတကယ်ကောင်းကောင်းဟောထားတာအကုန်မှန်တာကြီးပဲလို့ပြောတယ်တဲ့အဲ့ဒါလိုပြောတော့တကြွယ်ကအဲ့ဒီနတ်ကိုပြန်ပြောတယ်အရှင်ပြောသည်ဖြစ်စီမပြောသည်ဖြစ်စီဘုရားရဲ့တရားဟာကောင်းကောင်းဟောထားတယ်ဆိုတာငါသိတယ်နတ်ပြောလို့ယုံတာမဟုတ်ဘူးပေါ့ဗျာဆိုလိုတာကအဲ့ဒီမှာသူကဘာဆက်ပြောတုံးဆိုတော့အဲ့ဒီနတ်တွေကိုအဲ့ဒီလိုလည်းပြောပြီးရောသူ့ရဲ့စိတ်ထဲမှာငါဟာနတ်နဲ့စကားပြောရတယ်ဆိုပြီးတော့စိတ်ကြီးဝင်တဲ့သဘောစိတ်ပြောင်းလဲတဲ့သဘောတက်ကြွတဲ့သဘောသူ့မှာလုံးဝမရှိဘူးတဲ့အဲ့ဒါသူ့ရဲ့9ခုမြောက်အံ့ဩဖွယ်ဟုတ်လား10ခုမြောက်အံ့ဩဖွယ်ကဘာလဲဆိုတော့အရှင်ဘုရားတဲ့ခုနယဟန်လေးကိုရှောက်နေတာနော်တပည့်တော်ကမြန်တကယ်လို့မြတ်စွာဘုရားရဲ့အရင်သေသွားတယ်ဆိုလို့ရှိရင်မြတ်စွာဘုရားကဟောဒီဥက္ကတကြွယ်ဟာကာမဘုံကိုတခါပြန်မလာတော့မဲ့ပုဂ္ဂိုလ်လို့ပြောခဲ့မယ်ဆိုလို့ရှိရင်အဲ့ဒါအံ့ဩရမရှိပါဘူးတဲ့။ဘာပြုလို့လဲဆိုတော့တပည့်တော်ဟာဩရံဘာကိယတန်ရောရှင်၅ပါးကိုပယ်ထားတဲ့အနာဂံပုဂ္ဂိုလ်ဖြစ်နေလို့ပဲတဲ့။အဲ့ဒါသူတရားတွေကတက်သွားတာသိလား။အေးအဲ့ဒါသူ့ရဲ့အံ့ဖွယ်၈ပါး။အဲ့ဒီတော့ပိဋကပေါင်းသူတော်ကောင်းတို့အဲ့ဒီဥက္ကတကြွယ်ကြီးတို့ရဲ့နီးကိုမှီပြီးတော့ပုဂ္ဂလိကဒါနထက်မြတ်သောတန်ခိကဒါနဖြစ်အောင်ကြိုးစားရမယ်။နောက်ထပ်တခါကြီးတရားအကြောင်းပြောပြအောင်မယ်။အဲ့ဒါကသဘူရိတ်ကျွန်းမှာလို့စာထဲမှာတော့အဲ့လိုပဲပါတယ်။အဲ့ဒါသူကဦးဇင်းတို့စေရဓမ္မဲပေါ့လေစေရဓမ္မဲဆိုတာကြတဲ့ဘုန်းကြီးကိုလှူလိုက်တာလေတခါကြီးလို့သိတယ်နော်။အဲ့ဒါတန်ခိကဒါနနော်ဘယ်ဘုန်းကြီးလို့ရည်ရွယ်ပြီးတော့ပြင်တာမဟုတ်မဲကြတဲ့ဘုန်းကြီးကိုလှူလိုက်တာ။အဲ့ဒါသူကဘုန်းကြီးเจ้าနဲ့လည်းနီးတယ်။အဲ့ဒါသူ့အိမ်ကိုဘုန်းကြီးတစ်ပါးကြွလာတယ်။အဲ့ဒီဘုန်းကြီးကသူဓာတ်တိအစင်းတိဘုန်းကြီးဖြစ်နေတယ်။လုံးဝသီလမရှိတဲ့ပါရတိကကြပြီးသားဒုတိလာကြီးသိတယ်။ဒါပေမဲ့ဒီကျေကဖျားကိုပြုစုတယ်လို့မျိုးပြုစုတယ်တဲ့။ခြေတွေပါတွေနဲ့ခြေထောက်တွေပါတွေပုတ်တက်ပြီးတော့ပေးဆွန်တွေပါတွေကောင်းကောင်းကတ်လိုက်တယ်။ဘေးကလူတွေလည်းအံ့ဩနေ။အဲ့ဒါနဲ့အဲ့ဆွန်ကျွေးပဲလည်းပြီးရောနေ့လေရောက်ပြီးညနေဆောင်လေးရောက်ပြီးဆိုတော့အဲ့ဒီဒုတိလာကြီးကမနေ့တုန်းကသူ့တီလာပြီးတော့အလှခံတဲ့ဒုတိလာကညနေဆောင်လောက်ကျရောက်လာပြီးတော့ကြောင်းပြင်ဖို့အတွက်ဆိုပြီးတော့ပေါက်တူးလာငါအဲ့ဒီတကားစီကိုလာငါတော့တကားကလည်းအဲ့ဒီပေါက်တူးနာမှာအလုပ်တစ်ခုလုပ်နေတော့အဲ့ဒီဘုန်းကြီးကိုအဲ့ဒီပေါက်တူးကိုခြေထောက်နဲ့ကော်ပြီးတော့ပြစ်ပေးလိုက်တယ်တဲ့အဲ့တော့ဘေးကလူတွေကနားမလဲဘူးဘလို့တော့မနေ့တုန်းကတော့ဒီဘုန်းကြီးကိုပဲဖျားပြုစုတယ်လို့ပြုစုတာအခုကျတော့ပေါက်ပြားကိုခြေထောက်နဲ့ကော်ပြီးတော့ပေးလိုက်တာဘာဖြစ်တာအဲ့တော့အဲ့ဒီတကြွအဲ့ဒီပုဂ္ဂိုလ်ကအဲ့ဒီတကားကရှင်းပြတယ်ငါကမနေ့တုန်းကအဲ့ဒီဘုန်းကြီးကိုပြုစုတာမဟုတ်ဘူးငါကတန်ဃာကိုပြုစုတာလို့ပြောတယ်တဲ့အခုငါဆက်ဆံတာကတော့တန်ဃာကိုဆက်ဆံတာမဟုတ်ဘူးဒုတိလကိုဆက်ဆံတာလို့ပြောတယ်တဲ့အဲ့ဒါကိုလည်းပဲစတော်ကြီးကရေးထားတယ်ဦးဇင်းကစုံအောင်လို့မြန်မြန်လေးပြောနေတာနော်အဲ့တော့ဒကာဓမ္မပေါင်းသူတော်ကောင်းတို့သာသနာနဲ့တွေ့ကြုံတဲ့အခါမှာအတိညာဏ်တွေရနိုင်ခွင့်ရှိတဲ့အချိန်မှာအတိညာဏ်ကိုတတ်နိုင်သမျှရအောင်စီးပူးပြီးတော့ပုဂ္ဂလိကဒါနထက်မြတ်သောတန်ခိကဒါနကိုစီးပူးနိုင်ရမယ်။အေးနောက်ဆုံးတွေ့အဲ့ဒါကဘာလဲဆိုတော့ဒါသဒါနနဲ့ဘုစိတ်ဒါနဒါသဒါနဆိုတာကကျွန်အလှူဘာ
ဘာအလှဘုဇိတဒါနဆိုတာကတော်လှန်တဲ့သခင်အလှဟုတ်လားအဲ့ဒါဘာလဲဆိုတော့လှူပြီးတဲ့နောက်ဒီကုသိုလ်ကောင်းမှုနဲ့ငါဘာတွေရကျင်လိုက်တာလို့လူစည်းစိမ်နဲ့စည်းစိမ်ဘဝတံပတ္တိဘောဂတံပတ္တိကိုတောင်းတပြီးတော့လှူရင်ဒါသဒါနတတန်လျာလုံးကစပြီးတော့မိမိကိုသခင်စိုးတယောက်အနေနဲ့အုပ်စုလာတဲ့တဏှာကိုတော်လှန်ပြီးတော့တဏှာကနေလွတ်ရနိဗ္ဗာန်ကိုရကျင်တဲ့စိတ်နဲ့လှူရင်ဘုဇိတဒါနဒါနထဲမှာအဲ့ဒါအရေးအကြီးဆုံးအတွေ့ပဲနော်တခါကြီးမှမြတ်ဒါကြောင့်မို့လို့ဒါသဒါနကျွန်အလှတွေမဖြစ်စေရဘူးဘုဇိတဒါနသခင်အလှဖြစ်အောင်ကြိုးစားရမယ်အဲ့ဒါကိုဦးဇင်းတို့လေဒီဆိုတော်ဘုရားကြီးကိုသူတို့ခေတ်ကဂုံတေရှိတဲ့စေကြီးဥတော်ဆိုတဲ့တခါကြီးကမေးဘူးတယ်အရှင်ဘုရားတဲ့နိဗ္ဗာန်နဲ့တံပတ္တိကိုတွဲပြီးတော့ရကျင်တဲ့စိတ်နဲ့ပြုရင်ပါရမီမြောက်ပါမလားတဲ့ဆိုလိုတာကနိဗ္ဗာန်ကိုလည်းရခြင်းနဲ့နိဗ္ဗာန်မရခင်စัจ जा မှာဘဝမှာလည်းကောင်းကောင်းမွန်မွန်ခံစားခြင်းပါတယ်စံစားခြင်းပါတယ်ခုတက္ကသမားတို့ဦးဇင်းတို့တောင်းနေတဲ့ဆုမျိုးတွေနော်အဲ့ဒါလိုနိဗ္ဗာန်နဲ့ပြည့်စုံမှုကိုနှစ်ခုတွဲပြီးတော့တောင်းတပြီးတော့လုပ်တဲ့ဒါနသည်ပါရမီမြောက်ပါသလားလို့မေးတာမေးတော့ဆရာတော်ကြီးကမျှမျှတတဖြေတယ်ပါရမီတော့မြောက်ပါတယ်သို့တော်တဲ့ဟောသို့တော်လေးပါတယ်နော်ပါရမီကတော့ပါလေမြောက်တယ်တဲ့သို့တော်တဲ့အင်မတန်နှင်းနှင်းကွေးကွေးနိဗ္ဗာန်ရလိမ့်မယ်တဲ့အဲ့ဒါကိုဆရာတော်ကြီးကဘာကိုအထောက်ထားပြလဲဆိုတော့ဇောတိကတထေကြီးကိုထောက်ပြတယ်တိတ္တတို့ကြားဘူးတယ်နော်ဇောတိကတထေကဦးဇင်းတို့ဝိပဿနာမြတ်စွာဘုရားမပွင့်ခင်ကတ္တပသာသနာ့ဘကာလမှာညီကို2ယောက်ရှင်ပြည့်စေကဗုဒ္ဓတပါးကိုကြံရည်တွေလှူရတာလေလှူတဲ့အခါကျတော့အကိုဖြစ်တဲ့လူကတော့အရှင်ဘုရားသိတဲ့တရားကိုသိပါရစေဒါပဲဆုတောင်းဇောတိကတတိဖြစ်လာမဲ့ညီကနည်းနည်းပေရှိတယ်အရှင်ဘုရားသိတဲ့တရားကိုသိပါရစေမသိသေးခင်စัจ जा မှာလူစည်းစိမ်နတ်စည်းစိမ်အိုးနောက်ကနေဆက်နေတာအရှိကြီးဟုတ်လားအဲ့ဒါလို့အရှိကြီးဆက်တဲ့အတွက်ကြောင့်ဝိပဿနာမြတ်စွာဘုရားလည်းပွင့်ရောအကူကြီးကပွင့်တခါတည်းကျွတ်တန်းဝင်သွားရဟန္တာဖြစ်အဲ့ဒီမှာဇောတိကတတိမကျွတ်ဘူးတတိဖြစ်တာပဲနော်မကျွတ်ဘူးအဲ့ဒါဖယား6ဆူကြော်ပြီးတော့ဦးဇင်းတို့မြတ်စွာဘုရားလက်ထက်ကြတော့မှဇောတိကတတိရဲ့လို့လာပြီးတော့ပွင့်ကျွတ်တယ်အဲ့ဒီမှာဦးဇင်းတို့လေဒီဆိုဘုရားကြီးကဘလို့သုံးတတ်တယ်လဲအဲ့ဒါအင်မတန်အဖို့တန်တယ်ဒါကိုမှတ်ရဘလို့သုံးတတ်တယ်လဲဆိုတော့ဒါနပြုတဲ့နေရာမှာတဏှာအရှိတတ်အညှိတတ်အချွဲတတ်တွေကတ်နေမယ်ဆိုလို့ရှိရင်တဲ့အဲ့ဒီဒါနအကျိုးကြောင့်ပစ္စည်းတွေရလာတဲ့အခါမှာအဲ့ဒီပစ္စည်းတွေကိုလည်းတဏှာအရှိတတ်အကြည့်တတ်အချွဲတတ်တွေနဲ့ကတ်နေအောင်ပါပဲတဲ့ဟုတ်လားလုံတုံးကတဏှာအရှိနဲ့ကတ်ခဲ့တဲ့အတွက်ကြောင့်ရတော့လေအဲ့ဒီပစ္စည်းတွေကိုအင်မတန်တွေ့တာတယ်တရားတွေနဲ့တွေ့သာသနာတော်နဲ့တွေ့သူတော်ကောင်းတရားနဲ့တွေ့လေဒီပစ္စည်းတွေဒီအတိုင်းဝိုင်းတွေကိုမခွာနိုင်ဘူးတရားဘက်ကိုမြန်မြန်မလိုက်နိုင်ဘူးတဲ့ကိုစဉ်းစားနော်ကိုပစ္စည်းတွေဘယ်လောက်တွေ့တာလဲဆိုတာကိုတိုင်းကြည့်အဲ့ဒါတွေကိုတွေ့တာတယ်ဆိုရင်ရဖို့ကံလဲပါတယ်တွေ့တာခဲ့တဲ့စိတ်လဲငါထားခဲ့တယ်ဒါကြောင့်ဒါတွေကိုငါစွန့်ဖို့ခက်နေတာကိုမကောင်းဘူးလားအဲ့ဒီလိုဒါနပြုတဲ့အချိန်မှာတဏှာအစိမကတ်စေပဲနဲ့ဘာမှမရခြင်းဘူးဒါသူတော်ကောင်းကြီးတွေလှုပ်တဲ့အလုပ်လို့မို့ကောင်းလို့မှုကိုလှုပ်တာဆိုလို့ရှိရင်တဏှာအစိတဲ့မကတ်တော့တဏှာအစိမကတ်တော့ရတော့လဲပြီးပြင်းရမယ်ပစ္စည်းတွေပေါ်မှာပဲနော်အဲ့ဒီပစ္စည်းသာပေါ်တာအဲ့ဒီပစ္စည်းကိုသိမတွေ့တာတရားနဲ့တွေ့ရင်အဲ့ဒီပစ္စည်းကိုလွယ်လေးသူစွန့်ထားခဲ့နိုင်တယ်အဲ့ဒီနှစ်ချက်အကြီးအကျယ်ကွာသွားတာနော်တခါကြီးမိုက်မြတဏှာအစေးနဲ့ကုသိုလ်လုပ်ခဲ့တဲ့ပုဂ္ဂိုလ်တွေပစ္စည်းတွေရပြီဆိုတော့အင်မတန်ဆွဲလန်းမှုကြီးတယ်တဏှာအစေးမကပ်ဖဲနဲ့ကုသိုလ်ပြုခဲ့တဲ့ပုဂ္ဂိုလ်ပစ္စည်းပေါ်တာချင်းတူတယ်သို့တော့အဲ့ဒီပစ္စည်းကိုဆွဲလန်းမှုမရှိဆွဲလန်းမှုနည်းတော့တတ်တာပေါ့ဟုတ်လားတရားနဲ့တွေ့ရင်တရားဘက်ကိုတခါတည်းသူလိုက်သွားနိုင်တယ်ဒီပစ္စည်းတန်ရောစင်နဲ့အမြင်တမ်းပြီးတော့မနေဘူးပေါ့ဟုတ်လားဒါကြောင့်ဒါနကောင်းမှုပြုတဲ့နေရာမှာတဏှာရဲ့ကျွန်အဖြစ်နဲ့ပြုရတဲ့ကုသိုလ်တဲ့တဏှာကိုတော်လှန်တဲ့ဘုဇိတသခင်ဒါနသည်မြတ်တယ်အဲ့ဒါအရေးကြီးဆုံးနော်ဒကာကြီးမိုင်များဒါကြောင့်ဒါနပြုတိုင်းဒါနရဲ့အကျိုးပေးတွေဘာတွေဆိုတာတွေပုဂ္ဂိုလ်ရဲ့ဂုဏ်တွေဘာတွေဆိုတာတွေကိုမစင်စားဘဲနဲ့သူတော်ကောင်းကြီးတွေပြုတဲ့ကောင်းတဲ့အမှုမှုပြုတယ်
နိဗ္ဗာန်ရခြင်းတဲ့စိတ်နဲ့ပြုတယ်ဆိုလို့ရှိရင်အင်မတန်မြင့်မြတ်တဲ့ဒါနကောင်းမှုဖြစ်ပါပြီဟုတ်ရဲ့လားအေးဒါကြောင့်ဦးဇင်းတို့ဒါနနဲ့ပတ်သက်ပြီးတော့မှတ်သားဖို့ရာလေးတွေပြောတယ်နော်တီလနဲ့ပတ်သက်ပြီးတော့ပြောเสียရကြံနေတဲ့အတွက်ကြောင့်ဒါနကိုဒီလောက်နဲ့ရက်ရအောင်ဟုတ်လားခုနတုန်းကသူမိတာရှင်ရသေးကတော့ဒါနနဲ့ပတ်သက်ပြီးတော့ဘယ်လိုစဉ်းစားသွားလဲရေနဲ့ပြည်နေတဲ့အိုးကိုအဝကိုမှောက်ချလိုက်သလိုမျိုးဒါနကောင်းမှုကိုအကျွင်းအကြံမရှိပြုရမယ်လို့သူကတော့သူ့ကိုယ်သူအဲ့ဒါလိုဆုံးမဟုတ်လားအဲ့ဒီလိုနီးနဲ့ဒါနကိုပြုမယ်ဆိုရင်သင်ဟာအရဟတမေဉာဏ်တပ္ပညုတဉာဏ်ကိုရလိမ့်မယ်လို့သူ့ကိုယ်သူပထမဆုံးမဟုတ်လားအေးဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့လည်းပဲဒါနပါရမီတည်းဟူသောမြင့်မြတ်တဲ့အလုပ်ကိုမြင့်မြတ်တဲ့ဘဝရတဲ့အခိုက်မှာစွမ်းနိုင်သမျှကြိုးစားကြဖို့ဦးဇင်းတို့တိုက်တွန်းပါတယ်ဟုတ်လားလှုပ်တဲ့နေရာမှာလည်းပဲလှုပ်တက်ဖို့အရေးမကြီးဘူးလားအရေးကြီးတယ်ပြောချင်တာတွေအများကြီးရှိတယ်သို့တော့နှစ်ပါးပြောမှဆိုတော့နှစ်ပါးစာခြံထားရတယ်ဟုတ်လားအေးဦးဇင်းတို့ဆက်ပြီးတော့သီလပါရမီနဲ့ပြောရအောင်နော်အဲ့ဒါကိုဦးဇင်းတို့သူမိတာရှင်ရဲ့သေးကပန်းပုံကြီးပေါ်ကနေပြီးတော့စဉ်းစားဆင်ញင်တာဒါနပါရမီကိုဒါစဉ်းစားလို့ပြီးသွားပြီလို့ဆိုကြပါစို့ဟုတ်လားအဲ့ဒါနဲ့သူဆက်ပြီးစဉ်းစားတယ်ဝိရှိနံတောတတတခိဒုတိယံသီလပါရမေပုဗ္ဗကေဟိမဟေတိဟိအာတေဝိတနိတေဝိတံဝိရှိနံတောဆက်၍စူးစမ်းဆင်ញင်နေရှိသောတရားထိုအခါ၌ပုဗ္ဗကေဟိရှိ၌ဖြစ်ကုန်သောမဟေတိဘုရားရှင်ကိုယ်တော်မြတ်ကြီးတို့သည်အာတေဝိတနိတေဝိတံအဖန်မမဲမပြတ်မိဝဲတော်မူအပ်ကုန်သောဒုတိယနှစ်ခုမြောက်ဖြစ်သောသီလပါရမီသီလပါရမီကိုအတ္တခိတွေ့မြင်တော်မူပြီဆက်ပြီးတော့သူစဉ်းစားတယ်ဘုရားဖြစ်အောင်ပြုတတ်တဲ့တရားတွေကဒီဒါနတစ်ခုတည်းမဖြစ်နိုင်ဘူးဘာတွေများရှိသေးလဲလို့ပါရမီပဝိဇ္ဇယဉာဏ်နဲ့ဆက်ပြီးတော့စဉ်းစားလိုက်တော့ဒုတိယမြောက်သီလပါရမီကိုတွေ့တယ်တဲ့ဟုတ်လားဣမံတောပထမတာဝတံလံကတဝါသမာဓိယသီလပါရမီသီလပါရမီတံကိစ္စယတိဘောဓိပတ္တုမိစ္ဆတိသူမေရာပန္တိတအိုပညာရှိအမောင်သူမေရာတွင်သင်သည်ဘောဓိအရဟတမဉ္ဇတပင်ညုတညာလို့ဆိုရတဲ့ဘုရားအဖြစ်သို့ပတ်တုံရောက်လိုသည်ရှိသောယတိအိစ္ဆတိအကယ်၍အလိုရှိသည်ဆို냐အံဒုတိယနှစ်ခုမြောက်ဖြစ်သောတိဣမံဤသီလပါရမီကိုဒံလံကတ္တဝါမြဲစွာတမာတိယံဆောက်တည်ပါလောသီလပါရမီတံသီလပါရမီကိုကိစ္စပူရိဟိဖြည့်စည်းပါလောအိုအမောင်သူမိရာသင်ဖျားဖြစ်ခြင်းနဲ့ဆိုရင်ဒုတိယမြောက်ဖြစ်တဲ့သီလပါရမီကိုခိုင်ခိုင်မြဲမြဲဆောက်တည်ပြီးကျင့်သုံးပါလေလောလို့သူ့ကိုယ်သူအဲ့ဒါလို့ဆုံးမတယ်နော်အဲ့ဒါလို့ဆုံးမရင်းနဲ့အဲ့ဒီသီလနဲ့ပတ်သက်ပြီးတော့ခုနတုန်းကဒါနလိုပဲဥပမာလေးနဲ့ဆက်ပြီးတော့သူ့ကိုယ်သူဆုံးမတယ်သီလနဲ့ပတ်သက်ပြီးတော့ဥပမာနော်ခုနတုန်းကဒါနနဲ့ပတ်သက်တဲ့ဥပမာလဲမေ့မပြစ်နဲ့နော်ရေပြည်အိုးကိုမှောက်ချလိုက်သလိုမျိုးဟုတ်လားအခုသီလနဲ့ပတ်သက်ပြီးတော့သူပါစဉ်းစားတော့ဆိုတော့ယထာပိစမရိဝါလံကိတမိန်ရှိပတိလကိတံဥပေတိမရဏံတတ္ထနဝေကောပေတိဝါလတေတထေဝစတုတုပုမေတုသီလာနိပရိပုရေယပရိရခတရာသီလံစမရိဝိယဝါလတေပန္တိတာသူမေရာအိုပညာရှိအမောင်သူမေရာယထာပိဥပမာအဖြစ်ငါစမရိမြည်သောသားကောင်းသည်ကိတမိန်တစုံတစ်ခု၌ပတိလကိတံညှိ၍နေသောဝါလံသူရဲ့အမိကိုရက္ခတိဆောင်ရှောက်၏ယထာအချင်းယ၌ပတိလကိတံကံ့ကြီးသည်ဟောတိဖြစ်၏တထာထုကံ့ကြီးရာယ၌သာလင်မရဏံသေခြင်းသို့ဥပေတိရောက်၏ဝါလတေင်သူရဲ့မြည်စံကိုနဝီကောပေတိယထာအပြည့်အစည်းမခံတဲ့ကဲ့သို့ဒါလေးကဥပမာလေးစမရီဆိုတဲ့သားကောင်တစ်မျိုးရှိတယ်တဲ့ခြေလေးချောင်းတတ္တဝါအဲ့ဒါကိုပညာရှင်ကြီးတွေကစမရီဆိုတာတိဘက်မှာရှိတဲ့နွားတစ်မျိုးလို့တိဘက်နွားလားအမီးဘွားဒီလိုပြောတယ်နော်
စမရီဆိုတာကရှင်းတော့ကဘယင်မင်းမြတ်တွေမင်းမြောက်တစား၅ပါးမှာရက်အဖြစ်နဲ့အသုံးချနော်စမရီသားမီးဆိုတာအဲ့ဒီစမရီသားကောင်ဟာသူ့ရဲ့အမီးကိုအင်မတန်ချစ်တယ်ဘလောက်ထိချစ်တယ်လဲဆိုရင်သူတော်တဲ့ကိုကျက်စားရင်းနဲ့အစာရှာရင်းနဲ့တစုံတစ်ခုနဲ့သူ့ရဲ့အမီးလေးညှိနေတယ်ဆိုရင် तू မယုံဘူးအဲ့ဒီအမီးလေးပြတ်သွားမှာဆိုလို့အဲ့ဒီညှိနေရင်မပြုံမချင်းဒီတိုင်းပဲရက်နေတယ်ဘလောက်ကြာအောင်ရက်နေလဲဆိုသေသည်အထိ तू ရက်နေတယ်အော်စရာကောင်းတဲ့တတ္တဝါတစ်မျိုးပေါ့နော်အေးအဲ့ဒီစမရီသားကောင်ဟာသူ့ရဲ့အမီးကိုအပြည့်အစည်းမခံဘဲနဲ့အကယ်၍ညှိနေတယ်ဆိုရင်ညှိရအရက်မှာပဲအသေးခံလိုက်တော့တာနော်အဲ့ဒီဥပမာအတိုင်းပဲတဲ့တထေဝါထုအတူသာလင်တွန်ပြီးတင်သည်လေးစတုသူလေးမျိုးကုံသောဘူမိတုသံဝရတို့ရဲ့တရားဘုံတို့၌သီလနီသီလတို့ကိုပရိပူရယဖြည့်ခြင်းပါလောစမရီမြည်သောသားကောင်းသည်ဝါလအမိကိုရခတိဣဝစောင့်ရှောက်လေတဲ့ကဲ့သို့သီလကိုတပ္ပရာခါခသိမ့်ပရိရခါစောင့်ရှောက်ပါလောမောင်တကယ်လို့ဖျားဖြစ်ခြင်းတယ်ဆိုလို့ရှိစမရီသားကောင်ဟာသူ့ရဲ့အမိကိုအသက်နဲ့လဲပြီးတော့စောင့်ရှောက်တယ်လို့မျိုးသီလဆိုတဲ့တရားကိုအသက်နဲ့လဲပြီးတော့သင်စောင့်ရှောက်ထိမ့်သိမ့်ပါလေလို့သူကအဲ့ဒါလို့ဆုံးမတယ်တဲ့ဒါသီလနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဘုရားလောင်းကြီးရဲ့ဒါဘုရားရဲ့ဏိဒန်းလို့တောင်ပြောလို့ရတယ်နော်ဘုရားဖြစ်အောင်ကျင့်တဲ့နေရာမှာဘုရားအဖြစ်ကိုပြုတတ်တဲ့ဒုတိယမြောက်ပါရမီမြင့်မြတ်သောကျင့်စဉ်တနည်းအားဖြင့်ဒုတိယတဘာဝတစ်ခုပေါ့နော်သီလဟုတ်လားသီလဆိုတာဘာလဲဆိုလို့ရှိရင်ပင်ကိုယ်သဘောငကိုယ်သဘောလို့လည်းအဓိပ္ပာယ်ရတယ်တဲ့နော်ဆိုကြပါစို့တတ္တဝါတူကိုတတ်လိုက်တယ်ဆိုရင်ပင်ကိုယ်သဘောမရှိတော့ဘူးဟုတ်ရလားဒီဒါလေးတွေချက်ထွင်ပြီးတော့စဉ်းစားနော်အေးအဲ့ဒီလိုဦးဇင်းတို့သီလနဲ့ပတ်သက်ပြီးတော့အင်မတန်ပြောခြင်းပါတယ်အဲ့ဒီတော့ပြောတာလေးတွေကတော့တိုစီလေးတွေဦးဇင်းမှတ်စရာလေးတွေပဲပြောမှာနော်အေးဦးဇင်းတို့ပြီးတော့ခွေတွေပါလေးပြန်လာပြီးတော့ကိုညာနဲ့ကိုအကျယ်ချက်ပြီးတော့စဉ်းစားပေါ့ဟုတ်လားအဲ့တော့ဒီသီလကိုဘာကြောင့်အရေးကြီးဒါနတဲ့အကြီးတယ်နော်ဘာဖြစ်လို့အရေးကြီးလဲဆိုတော့သူ့ကြတော့အသက်နဲ့လဲခိုင်းတာသီလကြတော့ဘာနဲ့လဲခိုင်းလဲအသက်နဲ့လဲခိုင်းတာဘာဖြစ်လို့သီလကိုအသက်နဲ့လဲခိုင်းတယ်လဲဆိုတော့စောင့်ထိန်ရင်အင်မတန်အကျိုးကြီးတယ်မစောင့်ထိန်ရင်လည်းအင်မတန်အပြစ်ကြီးတယ်ဒါကြောင့်မို့လို့သီလဟာအရေးကြီးတယ်နှစ်မျိုးပြောတယ်နော်စောင့်ထိန်ရင်အင်မတန်အကျိုးကြီးတယ်မစောင့်ထိန်ရင်အင်မတန်အပြစ်ကြီးတယ်စောင့်ထိန်ရင်ဘယ်လောက်ထိအကျိုးကြီးမလဲဘုရားတို့အင်္ဂုတ္တပါဠိတော်မှာလာတဲ့မြတ်စွာဘုရားရဲ့ဒေသနာလေးကိုကိုးကားပြီးတော့ပြောပြသီလပြည့်စုံတယ်ဆိုလို့ရှိရင်သီလဆိုတာဘာလို့မပြောတော့ဘူးနော်ကိုယ်နဲ့နှုတ်ကိုစောင့်စည်းတာကာယကံဝစီကံအပြစ်ကင်းအောင်နေတာသီလဆိုတာတော့ဒီပိဋကကြီးသိတယ်နော်အဲ့ဒါအတွက်ဦးဇင်းတို့အချင်းကုန်မခံတော့ဘူးနော်အေးအဲ့ဒီသီလကိုစောင့်စည်းမယ်ဆိုလို့ရှိရင်တဲ့ဘာဖြစ်လာလဲဆိုတော့ငါးရက်တန်တန်မှာနှုသောပိဋိပါမောက္ခတရားတွေဖြစ်ပါစေလို့ဆန္ဒပြုเสียမလို့ဘူးတဲ့သီလပြည့်စုံရင်နှုသောပီတိဆိုတဲ့ပါမောက္ခတရားလေးတွေအလိုလိုဖြစ်လာတယ်နေလို့ထိုင်လို့ကောင်းလာဟုတ်လားအဲ့ဒီပါမောက္ခဆိုတဲ့နှုသောပီတိလေးဖြစ်လာရင်ရင်သောပီတိတသိမ့်သိမ့်တုံလှုပ်ပြီးတော့စိတ်ထဲမှာတိတိတန်တာခံစားရတဲ့ပီတိကိုနော်အဲ့ဒီပီတိဖြစ်ပါစေလို့ဆန္ဒပြုเสียမလို့အဲ့ဒီရင်တဲ့ပီတိအလိုလိုဖြစ်တယ်တဲ့အဲ့ဒီပီတိဖြစ်လာလို့ရှိရင်ပတ္တတိဖြစ်ပါစေလို့တောင်းတเสียမလို့ကိုယ့်ရဲ့စိတ်ရဲ့အေးချမ်းခြင်းပတ္တတိအလိုလိုဖြစ်တယ်ပတ္တတိဖြစ်လာလို့ရှိရင်ဒုက္ခဆိုတဲ့ချမ်းသာခြင်းအလိုလိုဖြစ်တယ်ဒုက္ခဆိုတာဖြစ်လာရင်တည်ငြိမ်ခြင်းတမာတိဆိုတာအလိုလိုဖြစ်တယ်အသေးစိတ်မပြောတော့ဘူးနော်တည်ငြိမ်ခြင်းတမာတိဖြစ်လာရင်အမှန်အကန်မြင်ခြင်းဆိုတဲ့အိဋ္ဌဒုက္ခအနတ္တကိုမြင်ခြင်းဆိုတဲ့ယထာဘူတဉာဏ်အလိုလိုဖြစ်တယ်ယထာဘူတဉာဏ်ဖြစ်ရင်နိဗ္ဗိဒာလောကကြီးဟာပျော်စရာမဟုတ်တဲ့အတွက်ကြောင့်ပျော်စရာမဟုတ်ဘူးလို့အလိုလိုသိတဲ့ဉာဏ်ဖြစ်လာတယ်နိဗ္ဗိဒာဉာဏ်ဖြစ်လာလို့ရှိရင်ဝိရာဂဆိုတဲ့မဉ္ဇဉ်ဝိမု ക്തി ဆိုတဲ့ဖူဉဏ်နောက်ဆုံးပြန်ပြီးတော့စဉ်းစားဆင်ခြင်တဲ့ပစ္စုပ္ပခဏဉာဏ်ဆိုတဲ့အဲ့ဒီမြင့်မြတ်မှုတွေဟာတိလကိုမှီပြီးတော့အစဉ်စဉ်တက်သွားတာဒါဥစဉ်အမြင့်ဆုံးကိုပြောပြတာနော်ဒါကြောင့်တိလသည်တမာတိပညာတို့ရဲ့တရား
မြေကြီးနဲ့တောင်တူတယ်လို့ပြောတယ်ဟုတ်လားဘာနဲ့တူတယ်အရာအလုံးဟာမြေကြီးပေါ်မှာမှီပြီးတော့ထောက်တည်ထားရတယ်သူတော်ကောင်းတရားမှန်သမျှသည်သီလပေါ်မှာတည်ရတယ်ခုနတုန်းကဒါနလည်းပဲသီလပေါ်မှာတည်ရတာပဲသီလမပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့ဒါနသည်သိပ်ပြီးတော့အယောင်မထွက်ဟုတ်ရဲ့လားအေးဒါကြောင့်သီလဟာအင်မတန်အရေးကြီးတယ်အကျိုးတရားတွေအဲ့လိုရတယ်ဦးဇင်းတို့အင်္ဂုတ္တပါဠိတော်မှာတော့မြတ်စွာဘုရားကဟောပါတယ်တခါပါတော့ဦးဇင်းတို့ ਨੇ အင်မတန်မှတ်သားစရာကောင်းတဲ့အဆုံးအမသီလပြည့်စုံလို့ရှိရင်နံပါတ်1မမေ့မလျော့မှုရှိတဲ့အတွက်ကြောင့်ပစ္စည်းဥစ္စာတွေအစုလိုက်အပြုံလိုက်တောင်ရနိုင်နေတယ်လူအများစုသိတာကဒါနာတော်ဘောဂဝါလှူခြင်းပစ္စည်းပေါ်တယ်ဆိုတာပဲသိတာနော်ခုဒီမှာသီလရှိရင်ဘာရမယ်လို့ပြောနေတော့ပစ္စည်းဥစ္စာတွေရမယ်ရတာမှမဟာတန်ကြီးကျယ်စွာသောဘောဂစည်းစိမ်ဥစ္စာအဓိကိစ္စတိလွယ်လွယ်လေးရမယ်တကယ်ဆောင်ထင်းရင်နော်နံပါတ်1ပစ္စည်းဥစ္စာတွေရမယ်နံပါတ်2ကလျာဏောကိတ္တိတ္တောအဘုကိစ္စတိကိုယ့်ရဲ့ကောင်းတဲ့သတင်းတွေဟာပတ်ဝန်းကျင်မှာအများကြီးပြန့်နှံ့နေတယ်နော်တကယ်ယူမိုက်များအေးဒါတွေနဲ့ပတ်သက်ပြီးတော့ဦးဇင်းကအခြေလေးပြောပြမယ်နောက်နံပါတ်3ပရိသတ်ကြားထဲသွားလို့ရှိရင်မျက်နှာမငယ်ရဘူးမျက်နှာအောက်မချရဘူးတာတာရရကြီးကြီးလင်းလင်းနဲ့ဟာတင့်နဲ့တဲတဲ့သိက္ခာရှိသွားနိုင်တယ်သီလရှိရင်ဟုတ်လားမရှိရင်ပြောင်းပြန်တွေးနော်မရှိရင်ပြောင်းပြန်အဲ့ဒါတခါတည်းဟောပြီးသားပဲတရားကအတူတူလေးတွေရေပြောနေတာမို့အချိန်ကုန်မခံတာဟုတ်လားနောက်စတုထမြောက်သေတော့လည်းပဲကြီးကြီးလင်းလင်းသေရတယ်ငါအပြစ်ကင်းကင်းနေလာတာဘာကိုကြောက်ရမှာတော့သေမှာကြောက်တယ်ဆိုတာသီလမရှိတဲ့ပုဂ္ဂိုလ်တွေရဲ့အလုံးငါလိုသီလရှိတဲ့လူတစ်ယောက်ဒီဘာသေမှာမှကြောက်เสียမလိုဘူးလို့ရဲရှင်းတော့သေခြင်းနဲ့သေရအဲ့ဒီလိုကောင်းကောင်းသေတဲ့အတွက်ကြောင့်သူကတိဆိုတဲ့ကောင်းတဲ့ဘုံကိုရောက်သွားရောဘယ်နှမျိုးလဲ5မျိုးဟုတ်လားသီလမရှိရင်တော့ပစ္စည်းတွေအစုလိုက်ပြုံလိုက်ကုန်ခန်းသွားမယ်ဟုတ်လားမကောင်းတဲ့အပုပ်နံ့တွေမကောင်းတဲ့ရင်တွေထွက်မယ်ဟုတ်လားပရိသတ်ကြားမှာမျက်နှာအောက်ချပြီးတော့ညှို့ညွှငယ်ငယ်နဲ့နေရမယ်ဟုတ်လားတွေးတွေဝေကြောက်ကြောက်လန့်လန့်နဲ့ငါတော့မှားခဲ့ပြီဆိုသေရမယ်နော်အဲ့လိုသေတဲ့အတွက်ကြောင့်အဲ့ဒီလိုပုံကူမျိုးလားရဒုက္ခတိကိုရောက်တတ်တယ်အခြေခံမကြဘူးလားအေးဒါကြောင့်မြတ်စွာဘုရားဒီဒေသနာတော်လေးအဲ့ဒီမှာဦးဇင်းတို့ကသီလပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာကလျာဏောကိတ္တိတ္တောဆိုတဲ့ဟောပြောချက်ကလေးကိုသိသဘောကျတယ်သီလပြည့်စုံတယ်ကိုကျင့်တရားကောင်းတယ်ဆိုတဲ့လူတွေဟာသူတို့ရဲ့သတင်းတွေသူတို့ရဲ့ဂုဏ်တွေဟာနေရအနှံ့ပြားမှာရှိတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ရှင်အနန္ဒာတနေ့မှစဉ်းစားတယ်တဲ့ဩသဘယ်ပန်းနံလေးတွေမှုေးလိုက်တာစန္ဒကုနံလေးတွေမှုေးလိုက်တာအဲ့ဒီအနံ့နေဘလောက်ပဲမှုေးပါတယ်ပြောလေရဲ့အထက်ဖက်ကိုတော့မမှုေးနိုင်ဘူးလေသေးရာနောက်ကိုပဲမှုေးနိုင်တာအဲ့ဒီလိုလေအောက်လေညာအရက်ဒေသအလုံးကိုမှုေးပြတ်နိုင်တဲ့အနံ့ဆိုတာဒီပြင်ရှိမှန်းရှိသေးလားမသိဘူးလို့သူစဉ်းစားတယ်အဲ့ဒီလိုစဉ်းစားရင်းနဲ့ငါစဉ်းစားနေလို့ဘယ်အဖြေထွက်တော့ကဲလွယ်နီးပဲဖះပဲသွားပြီးတော့မေးလိုက်တော့မယ်ဆိုတော့မြတ်စွာဘုရားဒီရောက်သွားတယ်ရောက်တော့အဲ့ဒီသူစဉ်းစားတာလေးကိုဘုရားကိုလျှောက်တယ်လျှောက်တော့မြတ်စွာဘုရားကရှိတာပေါ့လေအောက်လေညာအရက်၄မျက်နှာ၈မျက်နှာနေရာမရွေးပြန့်နှံ့နေတဲ့မှုေးပြန့်တဲ့ရင်နှံ့ဆိုတာရှိအဲ့ဒါဘာလဲဆိုတော့သီလရင်နှံ့မယ်တဲ့နော်နသန္တနံတကရဝါပိဥပ္ပလံထဝိတိကိဒီကာထာလေးဦးဇင်းတို့ဓမ္မပဒပါဠိတော်မှာရှိနော်အနံ့နေအများကြီးကိုကောင်းစေတဲ့ပန်းနှံ့နေရှိဟုတ်လားစန္ဒကုနံနေတောင်စလပန်းနှံ့နေနှင်းစီပန်းနှံ့နေစပယ်တွေမြက်လေးတွေအကုန်ရှိတယ်အဲ့ဒီအနံ့ပေါင်းစုံနေတဲ့မှာသီလကံတော်အနုတ္တရောတဲ့ကိုကျင့်တရားဆိုတဲ့ယန္နဟာအမျက်ဆုံးအမွှေးဆုံးပဲနော်တပ္ပတိတံတပ္ပုရိသောပဝါယတိအလုံးစုံသောအရက်ဒေသမှာသူတော်ကောင်းတို့ရဲ့သီလတည်းဟူသောအနံ့ဟာမရောက်တဲ့နေရာမရှိဟုတ်ရဲ့လားနော်တခါကြီးမိုင်များအရေးကြီးတယ်နော်ကိုယ့်ရဲ့ကောင်းမြတ်တဲ့ရင်နံလေးမရောက်တဲ့နေရာမရှိဘူးကိုကျင်ကောင်းတဲ့လူဟာဒီလူကသိစိတ်ချရတယ်ဘယ်တော့မှမဟုတ်တာမလုပ်ဘယ်တော့မှမဟုတ်တာမပြောအားလုံးတို့ရဲ့စိတ်ထဲမှာအင်မတန်ညံ့နိုးတယ်
ဘလောက်ပဲရုပ်လှလာနော်ကိုကျင်တရားသိမ့်မကောင်းဘူးလိန်ညာတတ်တယ်ကောက်ကျစ်တတ်တယ်ဆိုရင်အဲ့ဒီရုပ်ရည်ပိုင်ရှင်ကြည့်ရတာစက်သိရှိသိခါမရှိဟုတ်ရလားအေးဒါကြောင့်သီလရှိရင်သီလရဲ့အနတ်ဟာနေရာတိုင်းမှာရှိတယ်ဒါကြောင့်တရားတော်မှာအပေါင်းဦးဇင်းတို့တွေ့သီလတည်းဟူသောယန္တနေသင်နေဖို့မလိုဘူးလားလိုတယ်ဗျဒါကြောင့်လူတိုင်းဒီသီလအနတ်ကိုလူတိုင်းရချင်ဦးဇင်းတို့မြတ်စွာဘုရားပြိဋိဘံစံဃာနီအာယုသင်္ခါရလည်းလွတ်ပြီးပြီနောက်လေးလနေရင်ပြိဋိဘံစံတော့မယ်ဆိုတော့မြတ်စွာဘုရားမှာသွေးဝမ်းသွန်တဲ့ယောဂါကြီးဆွဲကတ်တာကြားဘူးတယ်နော်အဲ့ဒီလိုသွေးဝမ်းသွန်တဲ့ယောဂါကြီးဆွဲတော့တရားမင်းကအဲ့ဒီမြတ်စွာဘုရားရဲ့ကျင်ကြီးကျင်ငယ်အိုးတွေကိုလာပြီးတော့သွန်တာတော့မြတ်စွာဘုရားကဘယ်သူတုံးလို့မေးတယ်ပြီးတော့တပည့်တော်တရားမင်းပါဗျာမြတ်စွာဘုရားသူ့ရဲ့ကျေးဇူးရှင်လေဦးဇင်းတို့တက္ကပညာသုတ်တံမှာတည်တော့မဲ့ဈေးမှာသူ့ကိုတအားကောင်းတော့အောင်သောတာပန်ဖြစ်အောင်ဒီတရားစည်းစိမ်မပြည့်စည်အောင်ဘုရားကသူ့ကိုကျေးဇူးအများကြီးပြုထားတာဟုတ်လားဘုရားကိုသူအင်မတန်ကြီးညိုပါတယ်အဲ့ဒါကြောင့်မလို့သူရောက်လာတော့ဘယ်သူလဲဆိုတော့တပည့်တော်တရားပါဗျာဘာလို့တာတော့အရှင်ဘုရားကိုပြုစုမလို့ပါဗျာအဲ့ဒီတော့မြတ်စွာဘုရားကနှင်လွတ်တယ်တကားကြီးပြန်သွားတရားမင်းပြန်သွားလူတွေရဲ့အနတ်ဟာသင်တို့ရဲ့နတ်ယူဇနာတရားကတောင်မှပုတ်ဟောင်တဲ့အနတ်ကိုရတယ်မို့လားသင်ပြန်သွားအဲ့ဒီလိုပြောတော့တရားမင်းကဘာပြောတယ်ဆိုတော့အရှင်ဘုရားတဲ့အရှင်ဘုရားရဲ့သီလယန္တန်ကမှုေးပြန်လွန်းလို့ဘုရားတပည့်တော်ကြီးအဲ့ဒီသီလယန္တန်ကိုမျက်နှိုးလွန်းလို့ဒီမစင်အိုးကိုမျက်နိုးသွန်ပြီးတော့လူနာပြုစုခြင်းဆိုတဲ့အလုပ်ကိုလုပ်ပါမယ်ဆိုပြီးတော့အဲ့ဒီမစင်အိုးကိုခေါင်းမော်တောင်ရွက်သွားတယ်တဲ့အဲ့ဒီတရားကလက်ကနေဆွဲသွားတာမဟုတ်ဘူးနော်ဘယ်မှာတင်သွားတာလဲခေါင်းမော်မှာတင်သွားတာနော်အေးသူတော်ကောင်းတွေရဲ့ယန္တတနည်းအားဖြင့်သီလယန္တကိုနတ်တွေကလည်းအင်မတန်ချစ်တယ်ဆိုတဲ့အဓိပ္ပာယ်ဟုတ်လားဦးဇင်းတို့တန်ရုပ်ပါဠိတော်မှာလည်းတွေ့ဘူးပါတယ်ရသေးတွေစီကိုဦးဇင်းတို့တရားမင်းရဲ့ဝိပဿိတိအတူရိန်ကြီးရဲ့သွားကြတာတရားမင်းကသူတော်ကောင်းစိတ်ရှိတယ်ဝိပဿိတိကတော့ဖဏလည်းမချွတ်ဘူးတန်လျက်လည်းမချွတ်ဘူးဆောင်ကြွနဲ့သွားတာတရားမင်းကတော့နူးနူးညံ့ညံ့တိမ်တိမ်မွေ့မွေ့သွားတာအဲ့ဒါနဲ့ရသေးတို့ဒီရောက်ပြီဆိုတော့တရားမင်းကထိုင်ပြီးတော့ဝှက်ချအဲ့ဒီမှာရသေးကြီးကပြောတယ်အဲ့ဒီရသေးတွေကသီလနဲ့ပြည့်စုံတဲ့ဇံပင်ညင်ရတဲ့ရသေးတွေတခါကြီးကြာမြင့်စွာမတုတ်တင်မဲနဲ့ပြစ်ထားတဲ့တို့ရဲ့အနတ်တွေဟာအများကြီးဆိုးတယ်တဲ့အဲ့ဒီဘက်မှာမနေပါနဲ့တို့နဲ့နီးနီးကပ်ကပ်မချင်းကပ်ပါနဲ့အားနာတဲ့သဘောနဲ့ပြောတာရှင်းတုန်းကရသေးတွေဆိုတာဒီတိုင်းပဲရေမချိုးပဲနဲ့အကျင့်မြတ်ကျင့်ပြီးတော့နေတာတွေလည်းရှိတာကိုဟုတ်လားဦးဇင်းတို့ကျမ်းဂန်တွေထဲမှာတွေ့ရပါတယ်သွားချီအလိမ့်လိမ့်ကပ်ပြီးတော့ဟောအဲ့ဒါလိုမျိုးနော်အဲ့ဒီလိုပြောတော့တရားမင်းကအရှင်ဘုရားတို့ရဲ့သီလယန္တဟာဒီမကောင်းတဲ့အနတ်တွေကိုဖုံးလွှမ်းနိုင်စွမ်းရှိပါတယ်ဒါကြောင့်မလို့ဒီသီလယန္တကိုမျက်နှိုးလွန်းလို့ဘုရားတပည့်တော်ချင်းကပ်တာပါဆိုပြီးတော့တရားမင်းကိုတရားမင်းကဦးဇင်းတို့အဲ့ဒီယသိတွေကိုအဲ့ဒါလိုပြောဖို့တယ်ဟုတ်လားအေးဒါကြောင့်ဒကာကြီးဒကာကြီးများသီလဆိုတဲ့ယန္တသည်လူသားတိုင်းနတ်တိုင်းမြမာတိုင်းချစ်မြတ်နိုးတဲ့အနတ်မှာဒါကြောင့်ကိုယ့်ရဲ့မကောင်းတဲ့အနတ်ဆိုတာပဂတိမကောင်းတဲ့အနတ်ကိုရည်ရွယ်ပြောတာလားမဟုတ်ဘူးနော်ကိုကျင်တရားပျက်စီးလို့တပါးသောသူတွေစိတ်မချရသောမယုံကြည်ရသောဆက်ဆုပ်သောယွန်ရှာသောအကျင့်တွေရှိနေရင်တော့မမွှေးပဲနဲ့အင်မတန်ညှီတဲ့အင်မတန်ပုတ်တဲ့အနတ်တွေထွက်နေလိမ့်မယ်ဟုတ်လားဒါကြောင့်မို့လို့အဲ့လိုအနတ်မျိုးတွေမထွက်အောင်သီလရှိဖို့မလိုဘူးလားလိုတယ်သီလဟာမဆောင်ထင်းရင်ဖြစ်ကိုမဖြစ်ဘူးလို့နားလည်ရမယ်သီလဟာမဆောင်ထင်းရင်ဖြစ်ကိုမဖြစ်ဘူးလို့နားလည်ရမယ်ဒါလေးနဲ့ပတ်သက်ပြီးတော့ဦးဇင်းတို့လူငယ်တွေမှတ်သားဖို့လူငယ်တွေမှမဟုတ်ပါဘူးလေလူကြီးတွေလည်းမှတ်သားဖို့ဆရာကြီးနန္ဒာသိန်းစံပြောသွားတယ်စကားလေးတစ်ခွန်းကိုဦးဇင်းတို့တစ်ဆင့်ဖောက်တယ်ချခြင်းဟုတ်လားသီလနဲ့ပတ်သက်ပြီးတော့အဲ့ဒါဘာလဲဆိုတော့တခါတုန်းကပင်လယ်ထဲမှာစစ်သင်္ဘောနှစ်စင်းလေ့ကျင့်ရေးဆင်းလာအဲ့ဒီလိုဆင်းရင်းနဲ့နှင်းတွေကလည်းကြာလာမသေးမကွဲတွေဖြစ်လာတော့အဲ့ဒီမှာသင်္ဘောတစ်စင်းကရှေ့နားကိုလှမ်းကြည့်တော့မီးရောင်ကလေးမြင်တယ်မ
မိအောင်မြင်တော့ဒါကဟိုဘက်ကလာတဲ့သင်္ဘောလားမသိဘူးဒီတိုင်းသွားနေရင်တော့တိုက်မိတော့မှာပဲလို့သူကထင်းနေတာသင်္ဘောကပတိန်ကအမှန်ကတော့ဟိုဘက်ကမြင်နေရတဲ့မိအောင်ကသင်္ဘောကထွန်းထားတဲ့မိအောင်မဟုတ်ဘူးမီးပြလိုက်ကထွန်းထားတဲ့မီးအောင်မီးပြလိုက်ဆိုတာကဒီနားမှာကြောက်ဆောင်လေးရှိတယ်ကဘာတွေရှိတယ်တိုက်မိရင်အန္တရာယ်ရှိတယ်ရှောင်သွားဖို့ဆိုပြီးတော့ထွန်းထားတာကိုမီးပြလိုက်သိတယ်နော်ဒကာကြီးတို့အဲ့ဒါကိုဒီစစ်သင်္ဘောပေါ်ကကပတိန်ကသင်္ဘောတစ်စင်းကထွန်းထားတဲ့မီးလို့သူကထင်တာအဲ့ဒါနဲ့သူ့လက်အောင်ငယ်သားကိုလည်းအမိပေးလိုက်တယ်အဲ့ဒီသင်္ဘောကိုဝင်တိုက်မိတော့မှာပဲဒါကြောင့်အဲ့ဒီသင်္ဘောကိုလှမ်းပြီးတော့သတိပေးလိုက်20ဒီဂရီစောင်းပြီးတော့ဒုသင်္ဘောကိုတိမ့်ပြီးတိတ်မပြီးရင်ဝင်တိုက်ပြီးတော့အကုန်ဒုက္ခရောက်တော့မင်းအမိန်ပေးတယ်အမိန်ပေးတော့ဟိုဘက်ကလည်းလှမ်းပြီးတော့ပြန်ပြောတယ်ကျွန်ုပ်မတိမ့်နိုင်ပါဘူးသင်ပဲ20ဒီဂရီစောင်းပြီးတော့တိမ့်သွားပါအဲ့လိုပြောတော့ဒီဘက်ကစစ်သင်္ဘောပေါ်ကကပတိန်ကစိတ်တူတယ်မင်းတိမ့်ပေးလို့ပြောတာမရဘူးလားထပ်ပြီးတော့အမိန်ပေးတယ်ကျုပ်တိမ့်မပေးနိုင်ဘူးဟိုဘက်ကလည်းဘယ်တိမ့်ပေးနိုင်မှာလဲမိပြလိုက်ပါလို့ပြောနေတိမ့်လို့ပဲရမှာဟုတ်လားအဲ့ဒီလိုပြောတဲ့အခါကျတော့ဒီဘက်ကတိတ်ပြီးတော့စိတ်တူလာပြီးတော့တိမ့်မပေးရရင်ဗာများမှတ်တယ်လေတို့ကစစ်သင်းမောတော့လှမ်းပြစ်မှာလို့ပြောတယ်ပြောတဲ့အခါကျတော့ဟိုဘက်ကလည်းပြန်ပြောတယ်မတိန်ကမှနေရောတို့ကလည်းမိပြလိုက်ဖေးလို့ပြောတယ်ဟုတ်လားဟိုဘက်ကဘလို့ပြန်ပြောတယ်တို့ကမိပြလိုက်ဖေးမိပြလိုက်ကတိမ့်လို့ရမှာလားမရဘူးဒါကြောင့်ဒီဒကာတော်မတို့ဦးရှင်တို့အထူးသဖြင့်၅ပါးသီလ၅ပါးသီလဟာမိပြတဲ့ကြီးနဲ့တူတယ်တိမ့်လို့မရဘူးရှောင်လို့မရသူ့ကိုဝင်တိုက်ရင်ကိုယ်ပဲနာမယ်ဟုတ်လားသူ့ကိုဝင်တိုက်ရင်ကိုယ်ပဲနာမယ်ဘာမှသူ့ကိုအလျှော့အတင်းလည်းလုပ်လို့မရဘူးဒီ၅ပါးလေးကတော့လုံးဝလျှော့လို့မရခုကိလူတွေကဟိုအပားလေးလျှော့ခြင်းနဲ့ဒီအပားလေးလျှော့ခြင်းနဲ့ရှိတယ်နော်တချို့တစ်ခုလုံးမလျှော့နိုင်တော့နည်းနည်းလေးပါးလေးလောက်တော့လျှော့လို့မရဘူးလားဟောဒီလိုဈေးရောက်နေရတာမှုသားမပါလင်္ကာမလျှော့အကျိုးမယုံရင်တော့ပြောကောင်းတယ်မဟုတ်လားအမလေးဒီလိုမေးတဲ့လူတွေကလည်းရှိသေးတယ်ဟုတ်လားဟင်တခါကြီးမိုက်မြဟုတ်တခါတယောက်ကဥစဉ်ကိုဘယ်လိုပြောတယ်ဆိုတော့ရှင်သက်တာတော့ငရဲမကြည့်ဘူးတဲ့ကုသိုလ်တောင်ရမယ်တဲ့ဟာဘာဖြစ်လို့လဲဆိုလိုက်ချင်းကမတက်ရင်လည်းအဲ့ဒီချင်းကဥပေါင်းဘယ်နှသောင်းဆိုလေးဥတာတဲ့အဲ့ဒါတတ်လိုက်လို့ရှိရင်အဲ့ဒီငှက်ဖြားဘိုးတွေအဲ့ဒီချင်းတွေပွားနေမှာကိုကတားပြီးသားဖြစ်တဲ့အတွက်ကြောင့်ချင်းသက်တာကုသိုလ်ရကဲပြောပုံကဲအဲ့လိုပြောတယ်နော်လုံးဝအလျှော့တင်းမရဘူးနော်တခါကြီးမိုက်မြကိုကျင်တရားတွေဆိုတာလုံးဝအလျှော့အတင်းမရတဲ့စီကံနေသူတို့ကိုဝင်တိုက်ရင်ကိုယ်ပဲခံရမယ်ကိုယ်ပဲနာမယ်ဟုတ်လားအဲ့တော့ကိုကအသာလေးသူတို့ကိုရှောင်သွားမညှိစေနဲ့ပါဏာတိပါဒမညှိစေနဲ့အရိဏဒါနာမညှိစေနဲ့ညှိရင်အခုတော့ဟုတ်တယ်လို့နဲ့ခဏနေရင်ခံရမှာပဲဟုတ်လားအေးနောင်တတွေကိုတဖန်ဖြစ်စေသောပူလောင်မှုဒီဟုသောအကျိုးတွေကိုပေးတတ်သောဟုတ်လားဒါကြောင့်မို့လို့ဒီကိုကျင့်တရားတွေဟာဆရာကြီးကတော့မီးပြတိုက်ကြီးတွေပါတဲ့ဦးဇင်းကသိသဘောကျတယ်ဟုတ်လားဒါကြောင့်လူငယ်တွေခေတ်လူတွေဒီ၅ပါးသီလလေးကိုတော့အလျှော့အတင်းမလုပ်ကြပါနဲ့သူများအကျိုးအတွက်ရည်ရွယ်ပြီးတော့ပြောနေတာထက်ကိုယ့်အကျိုးကိုရည်ရွယ်ပြီးတော့ပြောနေတာနော်အဲ့ဒါကိုဝင်တိုက်ရင်ဟိုမီးပြတိုက်ကဘယ်နဲ့မှမနေဘူးနော်ကိုခံရမှာနော်အဲ့ဒါလိုပဲဝင်တိုက်ပြီးဆိုလောကကြီးကတော့ပုံမှန်သွားနေမှာကိုလွန်ကျူးရင်ကိုပဲခံရမှာဟုတ်လားဒါကြောင့်သီလသည်စောင့်စည်းရင်လည်းသိပြီးတော့အကျိုးများတယ်မဆောင်စည်းရင်လည်းသိပြီးတော့အပြစ်ကြီးတယ်အဲ့ဒါကြောင့်မို့လို့ဒီသီလဆိုတဲ့ပါရမီဟာအသက်နဲ့တောင်လဲပြီးတော့စောင့်ထိန်ရမယ်လို့ဥပမာပေးလိုက်တာ။ဘာနဲ့ဥပမာပေးတယ်။စမရီနော်အမိကလေးများညှိနေတယ်ဆိုလို့ရှိရင်အပြည့်အစီမခံဘူးအဲ့ဒီနားမှာပဲအသေးခံလိုက်တယ်။ဟုတ်ရဲ့လား။ဒါကြောင့်ဒကာသမားတို့ဦးဇင်းတို့တွေကိုယ့်ရဲ့ဘဝကိုရေရှည်မျှော်ကိုးပြီးတော့ကောင်းကျင်တယ်နောင်တကင်းကျင်တယ်အေးအေးချမ်းချမ်းနေကျင်တယ်ဆိုရင်အခြေခံ၅ပါးသောသီလကိုအပွန်းမရှိအပဲ့မရှိရအောင်စောင့်ထိန်နိုင်ပါစေအသက်နဲ့လဲတန်လဲမယ်ဆိုတဲ့စိတ်ကူးမျိုးထိကူးနိုင်ပါစေဒါနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ရှိသူတော်ကောင်းကြီးတွေကတော့သီလပျက်စီးခြင်းရဲ့အပြစ်ကိုကောင်းကောင်းကြီးမြင်တဲ့အကြောင်းသီလပျက်စီးတာနဲ့စာရင်သိရတာကကောင်းတယ်လို့သူတို့မှအဲ့ဒါလိုခိုင်မာတဲ့အမြင်ရှိတဲ့အတွက်ကြောင့်သီလပျက်စီးမှုနဲ့သေမှုနဲ့ကိုရွေးခိုင်းတယ်ဆိုရင်သူတို့သေခြင်းကိုပဲရွေးတယ်သီလပျက်စီးမှုကိုမရွေးဘူးဒကာဓမ္မတို့ဦးဇင်းတို့တွေကအဲ့ဒါလောက်ကြီးတော့ရင့်ကျက်ဖို့မလွယ်သေးဘူးပေါ့နော်အေးတခါတလေဟိုမင်းအသက်နဲ့သီလကြိုက်တာရွေးဆိုတော့အောင်ထီတော့ခ
ခက်ခဲမယ်မထင်ပါဘူးတခါကြီးတွေအဲ့လောက်ခက်ခဲတွေ့ဘူးလားမတွေ့ဘူးဟုတ်လားတွေ့ဘူးရင်လည်းတေချာပေါက်ရှုံးမှာပဲနော်ဟုတ်လားဘယ်လိုဟာမျိုးလေးတွေတော့တွေ့တော့ဂုံနဲ့သီလနဲ့မင်းကြိုက်တာရွေးဆိုတာလေးတော့တွေ့လားတွေ့တယ်ဘာတွေရွေးသွားတော့ဂုံကိုရွေးသွားတာဟုတ်လားပစ္စည်းနဲ့သီလမင်းကြိုက်တာရွေးဘာရွေးသွားတော့ပစ္စည်းရွေးသွားတာဟုတ်လားမင်းလူသိများမှုနဲ့သီလကြိုက်တာရွေးဒါလူသိများမှုရွေးသွားတာပဲဟင်တခါကြီးမိုက်မြသဘောပေါက်တယ်နော်သူတော်ကောင်းကြီးတွေကတော့အသက်နဲ့သီလထိတ်တိုက်တွေ့တာကိုတောင်မှအသက်ကိုမရွေးဘူးသီလကိုရွေးသွားတာဒါကတော့ယုံကြည်ဖို့လိုတယ်နော်တခါကြီးမိုက်မြယုံကြည်ဖို့လိုတယ်အဲ့ဒီလိုအသက်ကိုမရွေးဘဲနဲ့သီလကိုရွေးသွားတယ်အကြောင်းတွေဦးဇင်းတို့ပြောစရာအများကြီးရှိပါတယ်ဒါပေမဲ့ဒီကနေ့တော့ဦးဇင်းကဗာလေးနည်းနည်းပြောခြင်းလို့ဆိုတော့ဘုဒ္ဓတအကြောင်းကိုပြောခြင်းတယ်နည်းနည်းဟုတ်လားအရှိကြီးပြောလို့ရှိရင်12နာရီထိုးသွားလိမ့်မယ်ဟုတ်လားဘုဒ္ဓတကဘာလဲနဂါဟာလူငယ်တွေသိလားတေဇာသူနေမဘူဇာနာဝိဝေဘုဒ္ဓတဆိုတာသူ့ရဲ့မူရင်းနာမည်ကဒဋ္ဌတရားမင်းကိုသွားခါစားတော့ဉာဏ်ကသိကြည့်တယ်အမှုတွေပါလေဆုံးဖြတ်နိုင်တယ်ဒါကြောင့်တရားမင်းကမောင်ဒဋ္ဌကတော့လေမြေကြီးလောက်ကြီးတဲ့ဉာဏ်ရှိတဲ့လူဆိုပြီးတော့ဘူရိဆိုတာမြေကြီးဟုတ်လားဘူရိဒဋ္ဌဘူရိဒဉာဏ်ကြီးတာအဲ့ဒီဘူရိဒကဉာဏ်အင်မတန်ကြီးတဲ့ကြတော့ငါငကားပြည်မှာနေလို့ရှိရင်ဥပုသ်တရင်စောင့်သုံးတာသိပြီးတော့စင်ကြယ်ဖို့မလွယ်ဘူးဒါကြောင့်လူပြည်ကိုတက်ပြီးတော့ဥပုံဆောင်မယ်ဆိုပြီးတော့သူတက်လာတာတက်လာပြီးတော့အဲ့ဒီတောင်ဘုတ်တစ်ခုပေါ်မှာသူခွေလိုက်တယ်တဲ့သူကိုသူခွေပြီးတော့သူပါစဉ်းစားတော့ဆိုတော့တကယ်လို့မြန်တစုံတစ်ယောက်နဲ့တွေ့လို့ငါရဲ့အရေးခွန်ကိုယူခြင်းတယ်ဆိုရင်လည်းယူသွားပါစေအရေးကိုရခြင်းတယ်ဆိုယူပါစေအယိုးအသွေးအသားကြိုက်တာယူပါစေငါသီလကိုအပြည့်စည်းမခံဘူးလို့အဲ့ဒါလို့သူဒိဋ္ဌံလိုက်တယ်တဲ့ဟုတ်လားအဲ့ဒီလိုဒိဋ္ဌံပြီးတော့သူဥပုံဆောင်နေတာအဲ့ဒီမှာဦးဇင်းတို့နေသာရပုံနာတို့အလံမဲပုံနာတို့နဲ့တွေ့တာတွေစိတ်ဝင်စားစရာသိကောင်းပါတယ်လူငယ်တွေကိုဦးဇင်းကနည်းနည်းတောင်ဒီဇလန်းလေးကိုကြော်ညာခဲ့ခြင်းသေးတယ်ဒါပေမဲ့အချိန်ကသိမ့်မရှိတော့ဘူးဒကမာကြီးကအဲ့လိုနဲ့သူတောင်ဘုတ်ပေါ်မှာခွေပြီးတော့နေတော့အလံမဲပုံနာရောက်လာတယ်သူ့ပေါ်မှာတိတ်ကျေးဇူးကြီးတဲ့နေသာရပုံနာကကျေးဇူးကမ်းပြီးခေါ်လာပြီးတော့ရောက်လာတာမင်းလိုချင်တဲ့ငကားဟိုမှာငါရချင်တဲ့ဗရမ ्या မင်းပေးဆိုတော့အလံမဲပုံနာကအဲ့ဒီငကားတွေပိုင်တဲ့ဗရမ ्या ကိုသူကရထားတာလေအဲ့ဒါနဲ့ရော့ငကားရော့ဗရမ ्या ကိုဗျအဲ့ဗရမ ्या ပေးလိုက်ပြီးတော့သူကငကားကိုသူယူမယ်အဲ့ဒီလိုပြုံးနေတဲ့အတန်တွေကိုဘုရားလောင်းကကြားတယ်ကြားတဲ့အခါကျတော့မျက်လုံးကိုစုံမိတ်ထားတာဘာဖြစ်လို့လဲဆိုတော့ဘုရားလောင်းကတိတ်တကိုးကြီးတယ်စိတ်တူတဲ့အခိုက်မှာတကယ်လို့မြန်ကြည့်မိတယ်ဆိုရင်အကြည့်ခံရတဲ့တတ္တဝါဟာဖွဲပြာလို့အမှုံအမွှားတွေဖြစ်ပြီးတော့လွန့်ပြောက်သွားနော်အဲ့ဒါကြောင့်မလို့ကြည့်မိမှဆိုလို့ဒေါသနဲ့ကြည့်မိမှဆိုလို့မျက်စိကိုမလုပ်ထားတယ်မှိတ်ထားရင်လည်းအာမရလို့ခေါင်းကိုအခွေရားလေးကိုထိုးထားလိုက်တယ်အဲ့ဒီမှာသူတခါတည်းဆုံးဖြတ်တယ်ဟောဒီလူတွေငါ့ကိုလှုပ်ချင်လို့လှုပ်ပါစေငါသူ့ကိုဘယ်တော့မှမျက်လုံးဖွင့်မကြည့်အောင်အဲ့ဒီလိုသူအဋိဌာန်လိုက်တယ်သီလပျက်စီးမှဆိုလို့နော်သီလနဲ့အသက်နဲ့ကိုထိတ်တွေ့နေတာအဲ့ဒါကိုသူဘာကိုရွေးနေတာလဲသီလကိုရွေးနေတာအဲ့ဒီလိုနဲ့လှုပ်ရောအလံမဲပုံနာဟိုပုံနာကလည်းပြန်သွားရောအလံမဲပုံနာကဘာလုပ်တုံဆိုတော့မန္တန်တွေမှုတ်တယ်သူခက်နေသူရှိတယ်နော်အဲ့ဒီမန္တန်ကနားလေးကိုတန်ကြုံနဲ့ထိုးသလိုသိခံရခက်တယ်ဒါလုံးဝမျက်လုံးဖွင့်မကြည့်ဘူးသီလပြတ်မှဆိုလို့နော်အဲ့ဒီလိုမှုတ်ပြီးတော့အဲ့ဒီပုံနာကဘုရားလောင်းကိုအမိကနေဆွဲပြီးတော့ပါဇက်ကိုသွားကြိုက်တယ်ဖြဲပြီးတော့အဲ့ဒီတဲကိုအင်မတန်ပြင်းထန်တဲ့ဆေးတွေထည့်တာနော်ဆေးတွေထည့်တော့ဘုရားလောင်းမှာတအားခံရခက်တယ်ဒါပေမဲ့မျက်လုံးမဖွင့်ဘူးနော်တအားခံရခက်တယ်အဲ့ဒါနဲ့သူကဘာဆက်လုံးတုံဆိုတော့အမိကနေမပြီးတော့အောက်ကိုခါချတယ်စားထားတဲ့အစာတွေအောက်ကိုကျအောင်လို့အင်မတန်ခံရခက်တယ်တဲ့အဲ့ဒီမှာအစာတွေအကုန်ထွက်သွားတယ်ထွက်သွားတော့အဲ့ဒီငကားကိုအရှည်လိုက်ချပြီးတော့အမိကနေခေါင်းထီရောက်အောင်စိတ်ပြီးတော့နင်းသွားတာအယိုးတွေကြည်မတက်ဖြစ်တယ်လို့ဆိုတယ်အင်မတန်ခံရတယ်ဒါပေမဲ့သူမျက်လုံးကိုဖွင့်မကြည့်ဘူးအဲ့ဒါနဲ့သူ့တစ်ကိုယ်လုံးပျော့ဖတ်ပြီးတော့ဘာအားမှမရှိတော့ဘူးအဲ့ဒီဟာကိုဆက်ပြီးတော့ပစိုးများကိုဖွတ်တယ်လို့တဲ့အဲ့ဒီငကားကိုတခါတည်းဖွတ်ချအဲ့ဒါကိုလည်းသူလုံးဝသီးခံပြီးတော့နေတယ်မျက်လုံးမဖွင့်ဘူးအဲ့ဒီချိန်ဒေါသဆိုတာကတားထားလို့လွယ်ချင်မှလွယ်မှာလေတကယ်လို့ကြီးမိတယ်ဆိုရင်ဒီသက်တော်ကပျက်စီးတော့မှာ
အဲ့ဒါကြောင့်မလို့သူသီလပြတ်မှာဆိုလို့မျက်လုံးကိုဖွင့်မကြည့်ဘူးအဲ့ဒီလိုလည်းဖြစ်ပြီဆိုတော့မှအဲ့ဒီပုံနာကသူ့ရဲ့ပချုပ်သေးကိုခွေပြီးတော့ထည့်တယ်မဆန့်တဲ့အခါကျတော့ဖနှောက်နဲ့အောက်ကိုကြိတ်ချပြီးတော့အပေါက်ကိုပိတ်တယ်တဲ့ပိတ်သွားပြီးတော့အဲ့ဒါထမ်းပြီးတော့သူကဂရိအစကပေးလိုက်တယ်အလံပဲပြလို့1000ရရင်မင်းကိုလွတ်မယ်တော့ဘုရားလောင်းကဟုတ်ပြီ1000ရအောင်မြန်မြန်ရှာမှဖြစ်မယ်ဆိုရွာတွေကရောက်ပြီဆိုတော့အလံပဲစပြတယ်ပပြင်းထောင်ကြီးသေးသေးစေခေါင်း10လုံးဖြစ်စေ9လုံးဖြစ်စေနှစ်ငကားဆိုတော့အကုန်လုံးပြတယ်လူတွေကမျက်ရည်တွေတောင်ကျတယ်အော်လုံးလို့ဝမ်းသာလုံးလို့သဘောကျလို့အသပြား1000ကတခါတည်းနဲ့ရတယ်ဒါပေမဲ့လောဘသိကြည့်တာဆိုတော့ပုံနာကမလွတ်ဘူးအဲ့ဒါသူ့ကိုဒီတိုင်းပြနေတာအဲ့ဒါဘုရားလောင်းကလည်းပဲအဲ့ဒီပုံနာကိုအမျက်ဒေါသနဲ့တခါမှမကြည့်ဘူးနော်တခါကြီးဒီမိုင်မြဘာအတွက်သူစောင့်စည်းနေတာလဲသီလအတွက်သူစောင့်စည်းနေတာဟုတ်လားအေးအဲ့ဒါလို့သူစွန့်လွတ်ပြီးတော့ဒီသီလကိုစောင့်ထိန်ခဲ့တာနောက်ဆုံးတော့သူ့ရဲ့နှမတွေညီတွေနဲ့တွေ့ပြီးတော့ဟိုဇလန်းကတော့ကောင်းကောင်းလေးသိမ့်သွားတာပေါ့ဒီဒါပေမဲ့သူခံခဲ့ရတာသူ့ရဲ့စွန့်စားကန်းဒီသီလဒီဟုသောယရနာရဖို့အတွက်သူ့ရဲ့စွန့်စားကန်းကတော့တကယ်ကိုကြောက်ခမန်းလိလိအံ့ဩစရာမကောင်းဘူးလားကောင်းတယ်ဇတ်တော်တွေထဲမှာအဲ့လိုအများကြီးရှိပါတယ်ဟိုဒီကနေ့ခေတ်မှာလည်းပဲအများကြီးရှိပါတယ်ဒါကတော့ကြုံဘူးတဲ့လူတွေလည်းရှိမှာပါပဲဟုတ်လားကဲထားပါတော့ဒါကြောင့်သီလရဲ့တန်ကိုသိရင်သိသလောက်အသက်စွန့်သည့်အထိသူတော်ကောင်းကြီးတွေဟာဝင်မလေးဘူးလို့နားလည်ပြီးတော့တရားဓမ္မတို့ဥရှင်တို့တွေဟာလည်းပဲစမရီသားကောင်ဟာသူ့ရဲ့အမိကိုစောင့်ရှောက်တလူမျိုးမိမိရဲ့သီလကိုမပြည့်စည်အောင်စောင့်ရှောက်ရမယ်ကာကွယ်ရမယ်ဟုတ်ရဲ့လားအေးဒါကတော့ဥရှင်တို့သီလပါရမီနဲ့ပတ်သက်ပြီးတော့ပြောလိုက်တာဥရှင်တို့ဏိဂုံးချုပ်ဏိဂုံးပိုင်းကိုရောက်လာပြီနော်အဲ့ဒီဏိဂုံးပိုင်းကဘာကိုပြောမှလဲဆိုတော့မှတ်မိသေးလားအယုတ်အလတ်အမျက်ကိုပြောပြမှာအဲ့ဒါကဥရှင်တို့နောက်ဆက်ပြောမဲ့ပါရမီတွေနဲ့လည်းပဲဆိုင်တယ်ဟုတ်လားပါရမီကောင်းမှုတစ်ခုဘယ်လိုလုံးမှဖြစ်မှာလဲပေးတိုင်းဒါနပါရမီဖြစ်သလားသီလဆောက်တည်တိုင်းသီလပါရမီဖြစ်သလားတချို့သီလတွေကသီလသာဖြစ်တယ်သီလပါရမီမဖြစ်ဘူးတချို့ဒါနတွေကဒါနသာဖြစ်တယ်ဒါနပါရမီမဖြစ်ဘူးပါရမီမမြောက်သောကုသိုလ်သည်တန်တရားခရီးထဲမှာခဏလေးကုန်သွားတာနော်ကုန်သွားတဲ့အတွက်ကြောင့်နိဗ္ဗာန်ကို तू မရနိုင်ပါရမီမြောက်သောဒါနပါရမီမြောက်သောသီလသီသာလျင်အမတိတတ်တည်နေတဲ့အတွက်ကြောင့်နော်တတ္တိလေးကိန်းနေတဲ့အတွက်ကြောင့်နိဗ္ဗာန်အကျိုးမပေးရမချင်းနိဗ္ဗာန်ရအောင်မဆောင်မကျင်းရမချင်းအဲ့ဒီကောင်းမှုဟာမပြတ်ဘူးဟုတ်လားဒါကြောင့်ဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်ဘယ်ကောင်းမှုပဲဖြစ်ဖြစ်အယုတ်အလတ်အမျက်ဆိုတာရှိတယ်ဟုတ်လားအဲ့ဒါကိုနားလည်ဖို့လိုတယ်နော်အေးဒါဦးဇင်းတို့နောက်ပါရမီတွေအတွက်လည်းပဲဦးဇင်းတို့ရည်ရွယ်ပြီးတော့ဒါပြောရမှာပေါ့ဟုတ်လားအေးဒါကတော့ပါရမီတိုင်းမှာဒီဦးဇင်းတို့ဒီအဆုံးအမလေးကမေ့ပြလို့မရအဲ့ဒီမှာဦးဇင်းတို့ဒါကတော့အထက်ကရာဆရာကြီးတွေရဲ့အဖွင့်ပေါ့ဟုတ်လားပထမဦးဆုံးအယုတ်ဆိုတာကိုဘယ်လိုပြောတုံးဆိုတော့ယတကာမတာယအကျော်စောကိုလိုလားသောဖြင့်ပိုတိတံဖြစ်စေအပ်သည်ရှိသောဟိနံအယုတ်တိကောင်းမှုတစ်ခုခုပြုတယ်ဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်လုပ်လိုက်တယ်ကျော်စောမှုလူသိထင်ရှားမှုကိုရချင်တဲ့စိတ်နဲ့လုပ်မယ်ဆိုရင်အဲ့ဒါအယုတ်ပဲတဲ့သဘောပေါက်တယ်နော်လူတယ်သီလဆောက်တည်တယ်သူများသိဖို့နော်သူများသိဖို့ဆိုတဲ့စိတ်နဲ့လုပ်မယ်ဆိုရင်အယုတ်ပဲတဲ့နော်အလက်ထဲတောင်မပါရှာဘူးနော်အေးနောက်အလက်ကဘာပြောတုံဆိုတော့အလက်ကဘာပြောတုံဆိုတော့ပုံညာဖလကာမတာယကုသိုလ်ကောင်းမှုရဲ့အကျိုးကိုလိုလားပြီးတော့ပိုတိတံဖြစ်စေအပ်သည်ရှိသောမစ္စည်းမအလတ်တည်းတဲ့ကုသိုလ်ကောင်းမှုငါပြုပြီးပြီဒီကုသိုလ်ကောင်းမှုကြောင့်ငါဖြစ်လျာတန်တရားမှာတော့ဟာငါတော်တော်ကိုထွန်းထွန်းတောက်တောက်ဖြစ်မှာပဲတော်တော်ကိုကောင်းမှာပဲလို့ကုသိုလ်ရဲ့အကျိုးကိုလိုလားတဲ့စိတ်နဲ့ပြုမယ်ဆိုရင်လက်ပဲတဲ့ဟုတ်လားသူလည်းပါရမီမမြောက်ဘူးဗျနော်ဒါပေမဲ့ကုသိုလ်ရဲ့အကျိုးကိုသိတယ်ဆိုရင်ပညာဖြစ်တယ်ကုသိုလ်ရဲ့အကျိုးကိုယုံတယ်ဆိုရင်တတ္ထာဖြစ်တယ်သို့တော့ကုသိုလ်ရဲ့အကျိုးကိုလိုချင်တယ်ဆိုရင်တော့လောဘဖြစ်တယ်ဒါလေးသုံးခုကိုနားလည်ဖို့လိုတယ်နော်ကုသိုလ်ပြုတဲ့အချိန်မှာ
ကုသိုလ်ရဲ့အကျိုးကိုသိတယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်လို့သိတယ်ဆိုရင်အဲ့ဒါပါလေပညာသမာဓိဋ္ဌိမျက်နှိုးစရာကောင်းတယ်တော့ဒါရှိရမယ်ကုသိုလ်လုပ်ခါနီးမှာငါကောင်းတာလုပ်တယ်ကောင်းတာဖြစ်မှာပဲလို့ယုံကြည်တယ်ဆိုရင်တတ္တတရားကုသိုလ်ပြုတယ်ကောင်းတာတွေရမယ်အဲ့ဒီကောင်းတာတွေကိုငါသိမမောတာပဲရကျင်တယ်ဆိုရင်တော့လောဘဖြစ်တယ်ဟုတ်လားတခါကြီးမိုက်များအဲ့ဒီလောဘပါတဲ့အတွက်ကြောင့်ဒီကုသိုလ်ဟာအလက်ဖြစ်ရတယ်ဟုတ်လားအမျက်ဆိုတာကြတော့ဘယ်လိုမှဖြစ်မှာတော့ဆိုတော့ဣဒံဤယမှုသေးကကတ္တဗံဧဝပြုသင်ပြုတိုင်းသောအမှုပေသည်ဣတိဤသို့စဉ်းစားပြီးတော့ဣယာဘာဝံအရိယာတို့ရဲ့သဘောတဘာဝအလေးအကျင့်ကိုနေတယအမိပြု၍ဘောတိတံဖြစ်စေအပ်သည်ရှိသောပဏိတံအမျက်တည်းဟောဒီအလုတ်ကတော့ကောင်းတဲ့အလုတ်မို့လုတ်တာဟိကောင်းတဲ့အလုတ်မို့လို့ကိုလုတ်တာဟုတ်လားဣဒံဤယမှုသည်ကကတ္တဗံဧဝလုတ်တယ်လုတ်ထိုက်သောအမှုပေသည်ဣတိဤသို့စဉ်းစားပြီးတော့အရိယာဘာဝံမြင့်မြတ်စင်ကြဲတဲ့အရိယာတို့ရဲ့သဘောတဘာဝအလေးအကျင့်ဟု၍နေသားရအမိပြု၍ပိုတိတံဖြစ်စေအပ်သည်ရှိသောပဏိတံအမျက်တည်းရှေးသူတော်ကောင်းအရိယာကြီးတွေဘုရားအစရှိတဲ့အရိယာသူတော်ကောင်းကြီးတွေလှုပ်သွားတဲ့အလုတ်တကယ်ကိုနိဗ္ဗာန်ရစေနိုင်တဲ့အလုတ်လှုပ်တဲ့လှုပ်ထိုက်တဲ့အလုတ်သူများအကျိုးရှိကိုအကျိုးရှိတဲ့အလုတ်မို့လို့လှုပ်တာလို့အဲ့ဒီလိုစိတ်ကူးနဲ့လှုပ်မယ်ဆိုရင်အဲ့ဒါပါလေအမြတ်တဲ့အဲ့ဒါပါရမီထိုက်တယ်နော်တခါကြီးမိုင်များကိုရှိစစ်နေမယ်ကုသိုလ်ကောင်းမှုရဲ့အကျိုးကိုလိုလားနေမယ်ဆိုလို့ရှိရင်အဲ့ဒါပါရမီမထိုက်ဘူးဒါနတော့ဖြစ်တယ်တိလလည်းဖြစ်တယ်ထိုက်တဲ့အကျိုးတွေလည်းရမှာပဲနော်ထိုက်တဲ့အကျိုးတွေလည်းရမှာပဲနော်အေးရလာရင်စောစောတုန်းကတရားအလယ်လောက်မှာဥစဉ်ပြောခဲ့တယ်တဏှာနဲ့တွဲပြီးတော့လှုပ်ပြီးဆိုရင်ရလာတဲ့စီးစိမ်တွေကိုစွန့်ဖို့အင်မတန်ခဲရင်းတယ်အဲ့ဒီကြရင်အခက်အခဲတွေ့ပါမနေ့ဖြန်မှာဥစဉ်တို့အဲ့ဒါကိုပယ်ပယ်နေနေပြောပြမယ်ရအောင်လုပ်ဖို့လွယ်ပါတယ်စွန့်ဖို့ကြတော့သိပြီးတော့ခက်လိမ့်မယ်ဟုတ်ရဲ့လားတခါကြီးမိုင်များနော်အေးအဲ့ဒီတော့ပဏိတမြင့်မြတ်တဲ့ပါရမီထိုက်တဲ့ကုသိုလ်ဖြစ်ဖို့အတွက်ဒါဟာသူတော်ကောင်းတို့ရဲ့လမ်းစဉ်လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ဖြစ်တယ်ဒါကြောင့်ငါလှုပ်တာဆိုပြီးတော့မျောလင်းချက်တွေလောဘတွေမကပ်ဖဲနဲ့စောစောကအကျော်စောကိုလိုလားတဲ့စိတ်ဆိုတာတော့ကတော့သူ့မှာဘာမှကိုမရှိဘူးပေါ့နော်အေးအဲ့ဒီအဆင့်ကတော့တော်တော်ကြီးကိုနှိမ့်တဲ့အဆင့်ပေါ့ဟုတ်လားအဲ့ဒါကတော့ဘဝတံပတ္တိဘောဂတံပတ္တိဆိုတဲ့တန်တရားတွင်ချမ်းသာကိုတောင်မပေးနိုင်ပါဘူးဟုတ်လားအေးထားတော့အဲ့ဒီတော့ဦးဇင်းတို့အယုတ်အလက်အမြတ်ကိုလည်းခွဲလို့ပြီးသွားပြီနော်အကျော်စောကိုလူသိထင်ရှားမှုကိုလိုချင်လို့လုပ်တယ်ဆိုရင်တော့အယုတ်ကုသိုလ်ကောင်းမှုရဲ့အကျိုးကိုလိုချင်လို့လုပ်တယ်ဆိုရင်တော့အလက်ဒီနှစ်ခုလုံးပါရမီမထိုက်ဘူးဟုတ်လားအရိယာသူတော်ကောင်းကြီးတွေရဲ့သဘောတဘာဝပဲလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ပဲတန်တရားဝုတ်ကလွတ်လို့တဲ့ပုဂ္ဂိုလ်တွေဒီလိုလုပ်ရမှာလို့သိပြီးတော့လှုပ်တဲ့လှုပ်ထိုက်လို့ကိုလှုပ်တာဆိုပြီးတော့လုပ်မယ်ဆိုရင်တော့ပါရမီကုသိုလ်ဖြစ်ပါပြီဟုတ်ရဲ့လားဒါကြောင့်ဒါနကိုလည်းပဲပါရမီထိုက်အောင်လုပ်နိုင်ကြပါစေသီလကိုလည်းပဲပါရမီထိုက်အောင်လုပ်နိုင်ကြပါစေအဲ့ဒီပါရမီတွေနဲ့ပတ်သက်ပြီးတော့ဦးဇင်းတို့နောက်၄ရက်ဟုတ်လားဥပပါရမီတို့ပရမတ္ထပါရမီတို့ပါရမီတွေနဲ့ပတ်သက်ပြီးတော့သိစရာလေးတွေကိုစုံနိုင်တဲ့လောက်စုံအောင်ဦးဇင်းတို့ဒကာကြီးဒကာမကြီးများကိုတရက်ကိုတနာရီခွဲလောက်အချိန်ယူပြီးတော့ပြောပါမယ်ဟုတ်လားအေးဒီနေ့တော့ဒါနပါရမီရဲ့သီလပါရမီရဲ့ဟုတ်ရဲ့လားအေးပါရမီ2ပါးနော်ပြီးကြစို့နော်ဒကာကြီးမိုင်များအေးဘုရားလောင်းကြီးစဉ်းစားတာမပြီးသေးနဲ့ဦးနော်မနေ့ဖြန်ခါကြတော့လေပန်းပုံကြီးပေါ်ထိုင်ပြီးတော့ဒုတိယတတိယမြောက်နိခမပါရမီစတုထမြောက်ကဲမသိဘူးပညာပါရမီဟင်ဒါနံသီလင်္စနိခမံပညာဝီရိယပင်စမံခန္တီသစ္စာအဋိဌာနမိတုပိခာတိမာဒတာအတူချုပ်လေးနော်ဒါနာသီလနိခမပညာဝီရိယခန္တီသစ္စာအဋိဌာမေတ္တာဥပိ္ပခဦးဇင်းတို့မနေ့ဖြန်ကြတော့နိခမနဲ့ပညာဒီပါရမီ2ပါးပြောမယ်ဟုတ်လားဒီဦးဇင်းတို့ရဲ့ဂတိအတိုင်းတဏှာကြီးလဲခွဲပါပြီမေတ္တာပို့ပြီးတော့ဦးဇင်းတို့အဆုံးတတ်ကြရအောင်ဟုတ်လား
ဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုက္ခိဘဝန္တုတေဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မာ ानु ဘာဝေနတရာဒုက္ခိဘဝန္တုတေဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗသံဃာ ानु ဘာဝေနတရာဒုက္ခိဘဝန္တုတေတေတုဝါကတရားနာပိသပေါင်းတင်သူတော်ကောင်းတို့သာတာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မျက်နှာကောင်းနာပေါင်းတို့ကလည်းပဲသက်ခန္တုကောင်းစွာမသွေဆောင်လျှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓ ानु ဘာဝေနကင်္ဂဝါလူသေးစုမကပွင့်တော်မူကြတဲ့စုစုတို့တာပါဘုရားရှင်ကိုတော်မြတ်တို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မာ ानु ဘာဝေနမေလီရန်ဖူရိရန်နိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗသံဃာ ानु ဘာဝေနမေကတံ၄ယောက်ဖလတံ၄ယောက်ဆိုသောရှင်ယောက်တော်ရိယသံဃာရှင်မြတ်တို့နဲ့တကွာတိလကုံသမာဓိကုံပညာကုံတို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိသံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနိယောညပါဘေခမဆိုင်ခြင်းရှိတိုင်းဒုက္ခိကိုစိတ်နှပြချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း